ထရုတ်ကလေးကိုင်းဘုန်းတော်ကြီးအကြောင်းပြန်မှာဆင်ခြင်ကျင့်ပါတယ်တတိယအချိန်ရောက်မိဘကျေးဇူးဆက်တရားဝေဓမ္မတမေမှာဦးဇင်းတို့ဒီကနေ့စတုထာညဖြစ်ဖြစ်ဘေဒဘောင်ပြောကောင်းလို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားပွင့်ရပါတယ်ဒီကနေ့စတုထာညမှာမာတိအလူရှင်များဖြစ်ကြတဲ့ဓမ္မဒါနအလူရှင်များကတော့ ကွယ်လွန်သူဦးသက်ရှိအားရှိစုရွေးဇနီးတော်စံဒီနှစ်တာမောင်ဝင်းနိုင်ဦးမတန်တန်းဆွေမောင်အောင်တဲ့ဦးမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့တရားနာယူခြင်းကိုကွင်းရကြတယ်အာရဒါနာကုလိုရှင်တွေကတော့မောင်စုပိုင်မဆန်းဆန်းဝင်မိသားစုမှအချူရင်များဖြင့်ပြည်မွေးဧကံ ဌာနကောင်းမှုများပြုကြတယ်ဒီမှာပြည်သဘောင်တရားကောင်းတို့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့အောင်မြောင်မှုမောင်တာတို့ခေါ်ဆိုနိုင်လေဖို့ဒါကျွန်တော်ပြောပြပေးတော့ပြပါမယ်အဲဒီတော့အားလုံးသောဝေယဝိသံပြုလုပ်ကြတဲ့တရားကြီးဒီမှာကြီးများအားလုံးသောကုသိုလ်ရှင်များရဲ့ဆောင်ရွက်ချက်ကိုအကြောင်းပြုပြီးတော့ဒီကနေ့ဓမ္မဒါနကုသိုလ်ဝေအကြီး ပိဋကမံတရားကောင်းတို့မြတ်စွာဘုရားရဲ့တရားတော်များနာယူခြင်းကိုဝင်ရကြဦးဇင်းတို့လည်းမြတ်စွာဘုရားရဲ့တရားတော်များကိုဟောကြားပွင့်ရတယ်အဲဒီတော့ဒီကနေ့ညဒကာမပေါင်းတရားကောင်းတို့ကိုဦးဇင်းတို့ပါတရားဟောမှလည်းဆိုလို့ရှိရင်ငုံကြရနိကေပိစဒနိပပါဠိတော်မှာလာရှိတဲ့သူမနာတုတ်တန်ရေအပြေတော့တာယုတ်တနိကေမှာလာရှိတဲ့ ဒီနေ့အောက်ခတုတ်တန်ရေဝေစီမနိကေမာနာရှိတဲ့မကန်ဒေဝံတုတ်တန်ရေလို့တုတ်တန်ပေါင်းများစွာဆွေးစည်းပြီးတော့ဒီကနေ့ညကောင်းတာတိထက်ကောင်းတဲ့အရာတရားကောင်းစဉ်ပေးပြီးပေးတဲ့ပေါင်းတော်ကောင်းတို့ကိုဟောတော်ကိုအစီအစဉ်ထားပါတယ်ကောင်းတာတိထက်ကောင်းတဲ့အရာမြတ်စွာဘုရားရဲ့သာသနာတော်ပြည့်ကြီး သာသနာတော်ဆိုတာအဆုံးအမလို့အဓိပ္ပာယ်ရပါတယ်။ဒါကိုပြည့်တဲ့ပေါင်းတော်ကောင်းတို့အားလုံးပြည့်ကြပြီးသားပါ။မြတ်စွာဘုရားဆုံးမထားတဲ့အဆုံးအမတွေကိုအစ်ချုပ်မယ်ဆိုလို့ရှိရင်မိမိတို့ရဲ့ဘဝကိုကောင်းတဲ့ထက်ကောင်းအောင်နေတတ်ဖို့ကောင်းတဲ့ထက်ကောင်းအောင်ကျိုးဆိုတတ်ဖို့ကောင်းတဲ့ထက်ကောင်းအောင်တွေးခေါ်စဉ်းစားတတ်ဖို့သံသင်ညွှန်ကြားဆုံးမထားတာ၄ရှိပါပဲ။ ကုသဂံမတို့ဦးဇင်းတို့တွေမှာကောင်းတာတွေရှိသေးတာမှာဒါပေမဲ့ဓာတ်ချက်ကောင်းလို့ကြပါသေးတယ်ဒီချက်ကလေးကိုစဉ်းစားသိခြင်းနဲ့ပြည်သေးဓာတ်ချက်ကောင်းလို့ရသေးတယ်ဓာတ်ချက်မေတ္တာတွေထားလို့မရဘူးလားဓာတ်ချက်စိတ်ကောင်းနှလုံးကောင်းနေမွေးလို့မရဘူးလားဓာတ်ချက်ပူပြီးတော့ကိုချင်းဒီလာတွေဖြူစင်အောင်တန့်ရှင်းအောင်ထိမ ့်သိမ့်မယ်ဆိုရင်ထိမ့်ပြီးလို့မရဘူးလား ကောင်းလာတယ်ကိုအများကြီးလုံးလို့ရသေးတယ်။မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးကလည်းပဲကောင်းတဲ့ထက်ကောင်းအောင်နေတတ်ဖို့ညွှန်ကြားထားတာ။မိမိတို့ကလည်းပဲကောင်းတဲ့အကျိုးမူတွေဒီသားလေမိမိတို့ရဲ့ဘဝကိုပုံမူပြီးတော့ချမ်းသာစေလိမ့်မယ်လို့ကြုံကြည်တဲ့တတ္တတရားကလည်းရှိသေးတာဆိုတော့အဝင်ဝင်ကြကြတာပေါ့ဟုတ်လား။ဒီတကယ်တမ်းတော့လည်းပဲ ကိုယ်ကိုယ်ကိုကောင်းအောင်နေလိုက်မှပူပြီးတော့ချမ်းသာတဲ့အဖြစ်ကိုရမှာချမ်းသာဒုက္ခတွေကတော့အကျိုးတရားတွေကောင်းမြတ်ခြင်းတွေကတော့အကြောင်းတရားကြောင့်ဖြစ်တာလို့အားလုံးယုံကြည်လက်ခံကြပြီးသားမို့လားအဲကောင်းနေဆိုတာကအကြောင်းတရားချမ်းသာနေဆိုတာကအကျိုးတရားဒါကြောင့်ဒီကနေ့ည ကောင်းမြတ်ခြင်းတွေကနေတဆင့်ချမ်းသာဒုက္ခတွေကိုတော့ပန်းနိုင်ခြင်းကိုအရောက်လမ်းရမယ်တရားဓမ္မအပေါင်းတို့ရောအတွက်ကောင်းတာတွေထက်ကောင်းတဲ့အရာတဲ့မြတ်စွာဘုရားကတသဉ္ဇဉ်တန်ဉာဏ်ရှင်ဆိုတော့ဘယ်တရားဘယ်တရားတွေကကောင်းနေဘယ်တရားဘယ်တရားတွေကတော့အဲ့ဒီကောင်းပါတယ်ဆိုတာထက်ပိုပြီးတော့ကောင်းနေအေးဘယ်တရားဘယ်တရားကတော့အဲ့ဒီကောင်းတာတွေထဲမှာအကောင်းဆုံးပဲလို့အဲ့ဒါလိုညွှန်ကြား
ဒီနေ့ညတရားတော်မှာပေါင်းတော်ကောင်းတို့သိခွင့်ရကြပါဟုတ်လားအေးကိုကောင်းတစ်ချက်ကောင်းအောင်ကြိုးစားခြင်းရတဲ့ပုဂ္ဂိုလ်တွေအတွက်တရားကောင်းစဉ်ကကောင်းဓာရီချေကောင်းတဲ့အရာတဲ့စတင်ပြီးတော့နာယူကြည်ယူကြရအောင်ဒီတရားတော်ကိုမဟောကြားသင်ခင်မနာကြသင်ခင်မှာတရားတော်အားလုံးမဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်တန်အေးချမ်းကြည်လင်တော်မူလက်မဟာကရုဏာကို ဒီစဉ်အားတရားလုံးကြောင့်တိတော်မူမြင်တော်မူတဲ့သဗ္ဗေမြတ်တဉာဏ်ဒီဘုရားပညာကိုဓမ္မကရုဏာကိုပညာကိုနှပေါင်းစုံလို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတည်ဉာဏ်သို့ရှိခိုးပူဇော်ကြအောင်ကြောအလုံးစုံကလေးချီးပြီးတော့အာရုံပြုကြရအောင်ကရုဏာတိတလဟရေယပညာပိဇောတဝိဟတမောဟဓမ္မသာနာမရလောကကရုဏာဝန်ဤသို့ကတံဂတိဝိမုဒ္ဓံ ကရုဏာတိတလဟရေယမဟာကရုဏာတော်ဖြင့်အိမြတော်စေနလုံးတည်းရှိတော်မူပါသည်ထသောပညာပိဇောတဝိဟတမောဟဓမ္မအရဟတမေတိဟုသောအရာဝတ္ထဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖယ်ပွားတော်မူ၏ထသောသာနရမရလောကကရုဏာဒုနပြမသတ္တဝါနန္ဒတို့၏ ကြောင့်တိတံတို့ပရိဂရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဗေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိဒယာနေပိတလေးဆန္ဒယရှိငါတံသောဂတိတို့မာနိထုတခြင်းကိလို့တော်မူဗေထသော ဘုရားသစ္စာလေးရတရားမြတ်ကိုလက်ပေါ်ညင်နာပရမညာငယ်ကိုပြသတင်နေသည့်ဖြင့်ပေတဗျာရှင်ကိုယ်တော်မျက်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်ညက်ပရမမမှုယုံနာနှင့်ဖြာဖြစ်ကြပါတော်ဘုရားတပည့်တော်တို့သည်ဘောနိဝရဝကာယဝစီမနောခြေသုံးလီဒွါရပနာပါဖြင့် တို့ပေါ်ယုံကြည်လို့ဆုံးမောကရှိခိုးဥညုပါ၏မြတ်စွာဘုရားကောင်းတာတွေတဲ့ကောင်းတဲ့အရာတဲ့ဦးဇင်းတို့ကောင်းရတဲ့တရားတွေများစွာရှိတဲ့အနေကပထမဦးဆုံးပြောလိုက်ခြင်း ਨੇ ကောင်းတဲ့အရာဆိုတာဘာလဲဆိုလို့ရှိရင်ဒါနာကောင်းမှုဒီနေ့ပါကောင်းမှုလေဒါနာကောင်းမှုဒါနာကောင်းမှုဒီကောင်းမြတ်တာတွေအများကြီးစုဝေးနေတယ်ဒါကြောင့်မြတ်စွာဘုရားကဒါနာကောင်းမှုရဲ့ကောင်းမြတ်တဲ့အကြောင်းတွေကိုအများကြီးဦးဇင်းတို့တုတ်တန်ဒေသနာတွေထဲမှာအကျင့်တဝန့်ဟောထားတာရှိတယ်အဲ့ဒီတော့ဦးဇင်းတို့ကောင်းတာတွေကိုပြောတော့မယ်ဆိုရင် ဒါနကိုချမ်းသာလို့မရဘူးဘုရားဘာသာဝင်သူတော်စီနေဖြစ်နေတော့ဒါနကောင်းမှုနဲ့လည်းပဲလူတိုင်းမကင်းနိုင်ကြဘူးအခါအားလျော်စွာလူတန်းပေးကမ်းဆွန့်ကျင်နေကြတာပဲမို့လားအဲဒါကြောင့်ဒါနနဲ့မကင်းနိုင်ကြတဲ့တရားတော်မှာလို့ဦးဇင်းတို့တွေအတွက်ဒါနနဲ့ပတ်သက်ပြီးတော့ဒါနဟာဘလောက်ကောင်းတယ်ဆိုတာကိုမသိသင့်ဘူးလားသိသင့်တယ် ဒါနဟာဘလောက်အကျိုးကြီးတယ်လဲဘလောက်ချမ်းသာစေတယ်လဲဆိုတာကိုသိရင်သိသလောက်ဒါနကောင်းမှုပြုတဲ့နေရာမှာပူပြီးတော့အကျိုးကြီးတယ်လှူဒါန်အတူတူသိပြီးတော့လှူဒါန်နဲ့မသိဘဲနဲ့လှူဒါအကျိုးပေးခြင်းမတူနိုင်ဘူးဒါနရဲ့အကျိုးကိုသိရင်သိသလောက်အဲ့ဒီဒါနကောင်းမှုရှင်ရဲ့ဒါနသည်အကျိုးပေးအင်တန်ကြီးတယ်ဒီနေရာမှာဦးဇင်းတို့မာရှိစောဘုရားကြီးဟောကြားထားတဲ့ တရားတော်တွေကထုတ်လုပ်ပြီးတော့ပြောပြအောင်မယ်ဆရာကြီးကဘယ်လိုပြောတာလဲဆိုတော့ရှင်သာရိပုတ္တရာကမြတ်စွာဘုရားကိုလှူတဲ့ဒါနရင်မြတ်စွာဘုရားကတကယ်လို့လှူခဲ့မယ်ဆိုရင်ပေါ့လေမြတ်စွာဘုရားကရှင်သာရိပုတ္တရာကိုလှူတဲ့ဒါနရင်ဒါနနှစ်မျိုးနော်ရှင်သာရိပုတ္တရာကမြတ်စွာဘုရားကိုလှူတဲ့ဒါနရင် မြတ်စွာဘုရားကရှင်သာရိပုတ္တရာကိုလှူတဲ့ဒါနရင်
Eri dana naku be dana ga juji mele me goni to dale. Shinari bo dala ga miya swa miya go lule suro, luga go go ga miya swa miya suro, mi miya so go ya. Daga ta miyo no. Na miya swa miya ga shinari bo dala go lule. Eri niya ma, miya swa miya ya dana ya, shinari bo dala ya dana ya, be dana ga juji mele suro si. ယေရှုဘုရားယထာနာကအကျိုးကြီးမေတဲ့တကယ်ဆိုတော့ရှင်သာရိပုတ္တရာလည်းယဟန္တာဖြစ်ပြီးယေရှုဘုရားလည်းယဟန္တာဖြစ်ပြီးဌာနကောင်းမှုတွေပြုလည်းပဲနောက်ဘဝဘဝဆိုတာဆင့်ရမရှိတော့တဲ့အတွက်ကြောင့်အကျိုးကတော့မပေးတော့ပါဘူးသို့တော့ပေးတဲ့လို့နားလေအောင်သူကနှိုင်းရှင်ပြီးတော့ပြတာတကယ်လို့အကျိုးပေးခဲ့မယ်ဆိုလို့ရှိရင်ရှင်သာရိပုတ္တရာလူတဲ့ဌာနချက်ယေရှုဘုရားကရှင်သာရိပုတ္တရာကိုလူတဲ့ဌ
ဒီတိတာတက်မြတ်စွာဘုရားကဒါနရဲ့အကျိုးကိုတိတာကပို့ပြီးတော့ကြီးလို့ပဲဟုတ်ရလားအဲ့တော့ဒီနေရာမှာအလှူပေးတဲ့ပုဂ္ဂိုလ်ရဲ့အတိဉာဏ်တွေအလှူဒါနတစ်ခုကိုပြုတဲ့နေရာမှာအကျိုးပေးကြီးမကြီးဆိုတာကိုအဓိကကြိုးကံနေလို့လားကြိုးခံနေတယ်ဒါကြောင့်ဒကာမရကိုရှင်တို့ဒါနနဲ့မကင်းနိုင်တဲ့ပုဂ္ဂိုလ်တွေဒါနကောင်းမှုအကျိုးကြီးစေဖို့အတွက် ဒါနရဲ့အကျိုးပေးတယ်ကိုအများကြီးသိထားဖို့မလိုဘူးလားမလိုဘူးဒါနဆိုတာဘယ်လိုအကျိုးကြီးတဲ့အကျိုးကြီးအောင်ဒါနဘုံဘယ်လိုကျူအောင်မင်းအစရှိတဲ့ချက်ဒါနနဲ့ပတ်သက်ပြီးတော့ကြည်ကြဲဝုံးဝုံးမသိတဲ့ဘူးလားသိတဲ့နေဒါကြောင့်ဒါနဟာအင်မတန်ကောင်းတယ်ဆိုတာကိုဦးဇင်းတို့အခြေခံကစပြီးတော့ပြောရတာဟုတ်ရဲ့လားအဲ့ဒီတော့ဒါနဒီဘယ်လောက်ကောင်းတယ်ဆိုတာကိုပေါ်လွင်ထင်ရှားစေဖို့တုတ
ကိုယ်တော်ကမင်းကြီးရဲ့တမီးပါသူမနာမင်းသမီးဆိုတာအင်းဒါသူချားတဲ့မင်းသမီးပါသူမွေးတော့သူမွေးတဲ့အချိန်မှာပဲကောင်းငင်ကနေပြီးတော့မြေလေးပန်းနေရွာချတယ်လို့ဆိုတယ်အဲ့တော့သူကထူးချားတယ်ရှေးဆူလောင်းနဲ့လာခဲ့တဲ့ပုဂ္ဂိုလ်ဒါကြောင့်ဖခင်မေတော်ကြီးကအော်ငါတမီးလေးကသူ့နာမည်ကိုသူ့ကိုယ်တိုင်ယူလာတာပဲဆိုပြီးတော့ เนี่ยเลี้ยงแล้วดิบญาณเนี่ยตุมนาเนี่ยแม่ไปล่ะเอ้อตุงเงินๆนี้เนี่ยก็ซะไปแล้วเมษวาพญาตาวัจจีปีหมดจั่วตาတော့โหเมธมีนี้ดิตุโลอตุโลมวยล่ะ900กว่าชื่อเลยเอ้อยะถาบ้าง900เนี่ยเมษวาพญาก็ถั่วไปแล้วจูจาတော့เมษวาพญาเตียนฮ้อတော့ไอ้นี่มันตุโลตตัตตะกันผิดเลยซ้นๆซี้ๆเงินๆเยเนี่ยตตัตตะปฏิปัญญาปุญญ์หมู่ญาณฐานเนี่ยเมธมีตะบ้าป่ะเนาะไอ้เมธมีก็ไม่ชอบตัวดิตุมนาตุฏฐานဆိုတာဖြစ်ပေ
အဲ့ဒီဒုမနာမင်းသမီးကမြတ်စွာဘုရားကျောင်းတော်ကိုရောက်လာပြီးတော့ဘာမေးတယ်လဲဆိုတော့မြတ်စွာဘုရားတဲ့ပုဂ္ဂိုလ်2ယောက်ရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်2ယောက်မှာယုံကြည်မှုတတ္တတရားရှိတာချင်းနဲ့တူတယ်ကုကျင်တရားကောင်းတဲ့သီလရှိတာချင်းနဲ့တူတယ်သိမြင်ထိုးထွင်းနာလေတဲ့ပညာရှိတာချင်းနဲ့တူတယ်သုံးလုံးတော့တတ္တရဲ့သီလရဲ့ပညာရဲ့ဒီသုံးခုရှိတာချင်းတူတယ်ဒါပေမဲ့ပုဂ္ဂိုလ်တစ်ဦးတစ်ယောက်ကဌာနကောင်းမှုရှိတယ်ပုဂ္ဂိုလ်တစ်ဦးတစ်ယောက်ကတော့ဌာနကောင်းမှုမရှိဘူးအဲ့ဒီဌာနရှိတာနဲ့မရှိတာပဲကွာနေတဲ့ဒီပုဂ္ဂိုလ်နှစ်ယောက်သိသွားကြတဲ့အခါနှက်ဖြစ်ကြပြီဆိုရပါစို့သရတရားရဲ့သီလရဲ့ပညာရဲ့ရှိတာဆိုတော့နှစ်ယောက်စလုံးနှက်တော်ဖြစ်မှာပဲလေအနည်းဆုံးအဲ့လိုနှက်ဖြစ်ပြီဆိုလို့ရှိရင်အဲ့ဒီဒါနပါတဲ့နဲ့နဲ့ဒါနမပါတဲ့နဲ့ဟာတူနိုင်ပါလားလို့ဒီမေးခွန်းလေးပေးတာဆိုလိုတာကဒါနကောင်းမှုသည်တတ္တဝါတွေကိုထူးခြားအောင်လုပ်နိုင်လားဒီမေးခွန်းမေးတာဒီမေးခွန်းမေးတာကလည်းသူကအကြောင်းမဲ့မေးတာမဟုတ်ဘူးသူ့မှာအင်မတန်ထူးခြားဆန်းကျင်တဲ့အဖြစ်အပျက်တစ်ခုကိုသူကတွေ့ခဲ့လို့မြတ်စွာဘုရားကိုမေးတာဘာတွေ့တာလဲဆိုတော့ဦးဇင်းတို့ပောတလမင်းကြီးမှာကြီးမမွေးတဲ့အဲ့ကမဖြစ်သည်မိဘခေါင်းကြီးကမွေးတဲ့တားတော်လေးတစ်ပါးတကယ်လာသားလေးပဲရှိသေးတယ်အဲ့ဒါနာမည်မှဲ့တဲ့မင်္ဂလာလုံးမင်းဆိုပြီးတော့တားတော်လေးကိုရင်မိုးချုပ်ပြီးတော့ဟိုဦးရှင်တို့အင်မတန်ပိုးထိုက်တဲ့ယတနာပခက်ထဲမှာထည့်ပြီးတော့တိတ်ထားတယ်အဲ့လိုတိတ်ထားပြီးတော့ဒီကလေးတွေကို
ကောင်းကောင်းမွန်မွန်ပြည့်စုံဖို့ဆိုပြီးတော့မိဖုရားတွေအတင်းတော်တွေအကုန်လုံးကတနည်းအားဖြင့်မှာသိထားတယ်ဘယင်းရတနာဖြစ်တယ်လာလားအွေပါလေးကမင်းသားလေးကနိုးလာတယ်အဲ့ရလာနိုးလာတော့သူ့ကိုသနာပါပါပြင်ဆင်ပြီးတော့ ဒီပြန်ပြီးတော့မှတ်မိတယ်မှတ်ပြီးတော့ငါကတ္တပညာစွာဘုရားတစ်ထက်တော့ခါတော့ငါရဟန်းတစ်ပါးဖြစ်ခဲ့တာပဲအဲ့ဒီရဟန်းဘုရားတော့ငါသာရဏိယဝတ်ဆိုတဲ့အဓိကအဖြစ်တော့ကိုယ်အလှူခံလို့ရထားတဲ့စွန့်ပစ္စည်းပေါ့နော်အဲ့ဒါကိုရဟန်းသံဃာတွေကိုမပေးပဲမလှူပဲနဲ့မစားခဲ့ဘူးပေါ့တနည်းအားဖြင့်တော့ဒါနာကောင်းမှုကိုအင်မတန်သူဆွဆွမြင်မြင်ပြုခဲ့တာ အခုငါမင်းရှင်ဘုရင်ရဲ့တန်းတာဖြစ်နေပါလားအဲအဲ့ဒီငါကတ္တပညာစွာဘုရားတစ်ထက်တုန်းကရဟန်းဘဝတုန်းကငါနဲ့တကယ်ချင်းအင်မတန်ခင်တဲ့ရဟန်းတစ်ပါးလည်းရှိခဲ့တယ်သူအကုန်လုံးမှတ်မှတ်ရတယ်အဲ့ဒီငါတကယ်ချင်းရဟန်းကတော့ဒါနာကောင်းမှုပြုလာပုံဘာသာတပါဘူးအဲ့ဒီငါတကယ်ချင်းရဟန်းခုဘယ်မြောက်နေပါလဲလို့သူကစဉ်းစားတော့တိုက်တိုက်ဆိုင်ဆိုင်ပဲသူ့ရဲ့တကယ်ချင်းရဟန်းက ဘယ်ရောက်နေတော့ဆိုတော့သူ့ရဲ့ဘေးမှာပဲရှိတယ်သူ့ရဲ့ဘေးမှာဟိုဝါကုတ်ပြစ်ကလေးပေါ်မှာအနည်းဆုံးကလေးကိုခေါင်းခုပြီးတော့သိထားတာသူ့လိုပဲကလေးလေးတယောက်အဲ့ဒါအထင်းတော်ရဲ့သာနာဖြစ်တယ်နော်သူအပေလေးပါးကိုတော့သူလည်းမကြပါဘူးသူလည်းပဲတိလားတရားတိလားပညာတရားတွေရှိခဲ့တာဆိုတော့အဲ့ဒီလိုသူ့ရဲ့တကယ်ချင်းကိုမြင်တော့အဲ့ဒီဘင်းရဲ့သာမင်းသားလေးကလမ်းပြီးတော့စကားပြောတယ် မင်းကငါပြောခဲ့တယ်ပေါ့လားအဲ့ဒီတုန်းကတန်တရားဆိုတာဘယ်လောက်ရှိလဲအောင်သူရှောင်းမ်းရမယ်မသိဘူးဒါကြောင့်ဒါနာကောင်းဖို့ကိုအားကိုးရတစ်ခုအနေနဲ့ငါပြုတ်ပါလို့မင်းကိုပြောခဲ့တယ်အဲ့ဒီတုန်းကမင်းငါစကားကိုနားမထောင်လို့ဟောမင်းအခုစင်စင်ရဲရဲအထင်းတော်ရဲ့သားမင်းလာဖြစ်ရတယ်နော်အဲ့လိုပြောတော့ကိုမဝါကုတ်ပြစ်ပေါ်မှာစင်စင်ရဲရဲအိတ်တွေလည်းကလေးကအားကြမခံဘူးသူကလည်းရဟန်းတစ
ရင်ရာမင်းကယတနာပခတ်သေးကနေရလို့မာနတွေကြီးမနေပါနဲ့တဲ့မင်းရဲ့ယတနာပခတ်ဆိုတာလည်းပဲပထဝီအဘောတေဇောဝါယောနဲ့တိဆောက်ထားတဲ့ဓာတ်ကြီးလေးမှာအစုအဝေးမှာပဲငါအောက်မှာရှိတဲ့ဝါပခတ်ဆိုတာဝါကုတ်ပြည့်ဆိုတာလည်းပဲပထဝီအဘောတေဇောဝါယောနဲ့တိဆောက်ထားတဲ့ဓာတ်ကြီးလေးမှာအစုအဝေးပါပဲတေမထူအဘူးလို့ပြောတယ်ဘယ်တော့ထူးတယ်လို့ထင်လားမထူးဘူးလို့ထင်လားအမှန်တိုင်းပြောစမ်းပါကျေနပ်ပခက်နဲ့ဝါကုတ်ပြည့်ထူးတာမထူးဘူးလားထူးတာပေါ့ထူးလို့မို့ယူရင်ဘယ်ဟာကိုအရင်ပြေးယူမှာလဲကျေနပ်ပခက်ကိုယူမှာပေါ့သို့တော့ပရမတ်ထအမြင်နဲ့ကြည့်မယ်ဆိုရင်ကောမမှန်ဘူးလားမှန်နေအဲ့ဒါလည်းမထူးရဝတ္တိသောဝါရောနဲ့တကြီးလေးပါနဲ့တိဆောက်တာလားကိုယ်ကလည်းမထူးရဝတ္တိသောဝါရောတကြီးလေးပါနဲ့တိဆောက်တာလားသို့တော့လည်းတကြီးလေးပါချင်းတူတော်လေးပဲဒါကမှတော့ဦးရှင်တို့လောကီလူသားတွေတန်ဖိုးထားတာချင်းတွေ့နိုင်မလားမတွေ့ဘူးတကယ်တန်ဖိုးရှိတာတွေတော့တွေ့လားမတွေ့ဘူးအဲ့တော့တွေ့တာကိုလည်းသိရမယ်မတွေ့တာကိုလည်းသိရတယ်အဲ့ဒါလိုကလေးမြတ်ကအချီချပြောနေတာပေါ့ငါဘောင်မလေးဘယ်လိုမျိုးဖြစ်နေလဲမသိဘူးလို့လာကြည့်တဲ့သူမနာမဲနမီးကတကားဝါသားအရောက်အဲ့ဒီစကားမျိုးကြားတာကြားလာတဲ့သူတို့စကားပြောတာပြတ်တော့မှဆိုတာနဲ့သူကလည်းတကားဝါကအသာပဲရက်ပြီးတော့နားထောင်တာအကုန်လုံးလုံးစိပတ်စီသူကြားရတယ်။ကြားရတော့အော်တဲ့ကောက်လိုက်တာအကြည့်စမ်းပါအောင်တော့လာသားကလေးတွေကဒီလိုဓာတ်တံပရမတ်တံနေနဲ့စကားတွေကြီးကြီးကျယ်ကျယ်ပြောနေလိုက်တာမဖြစ်စဘူးထူခဲပါပြီ။တကယ်လို့ဒီအကြောင်းအရာတွေကိုငါတို့မြေမိဖုရားရဲ့ငါရဲ့အမေတွေအဖေတွေခမဲတော်တွေဘယ်တော်တွေကိုပြောလိုက်မယ်ဆိုလို့ရှိရင်ဒ
다리 루마호구 벨루리리니 마소 드루고 땀냠진 이렇게 해주기로 그래서 나 무조건 말하고 동료가 전에 떠메뉴 예수와 배하고 나 또한 샤우도메 주기로 예수와 배하고 누가 샤우다라 다나 바레 예한에 다나 바레 예한 에리 예한의 바가 아신셋 필라게 디글리 내용의 정보 두 띠비로 샤우다라 다자 누가 메군고 시만나라 루네양 ตระเตยาศีลาจินดูเลยตีลาศีลาจินดูเลยปัญญาศีลาจินดูเลยตู้ซอทานศีลาจินไม่ศีลาจินไม่ดูเอ้อโดทานศีลจินไม่ศีลจินปวยปยานี่เลยดีลูเนี่ยวตีทวาไปสรแล้วไม่ผิดแต่คําว่าตูไหนมามะล่ะตูไม่มีหูล่ะมีเลยไอ้นี่เราแยกส่องแล้วก็ไม่รู้ผิดเลยสรชิตะมีตุมะล่ะไม่ตูไหนหูเด้ดานะปาเรนั่นเนี่ยดานะไม่ปาเรนั่นไม่ตูไหนมาหูเด้ ဘလို့မတူတယ်ဆိုတော့ဒါနပါတဲ့နှက်ဒီဒါနမပါတဲ့နှက်ကိုအရာဌာနငါမျိုးမှာလွှမ်းမှုပြီးတော့တာတော်နေတယ်။ဘယ်နေရာမှာတာလဲဆိုတော့နှက်မှာဖြစ်တဲ့အသက်ဒါနပါတဲ့နှက်ကဒါနမပါတဲ့နှက်ထဲနှက်သက်ပူပြီးတော့ရှိတယ်။မင်းသားကြီးဟိုနှက်ဒီမှာနှက်သက်ဘယ်လောက်ဆိုပြီးတော့အကျဉ်းမြတ်တတ်မှတ်ထားတာတွေတော့ရှိတာပေါ့နော်။သို့တော့ဒီဒေသနာဒီတုတ်တန်ကိုထောက်ထားပြီးတော့ နတ်ဒီမှာလည်းအသက်အတန်းမတူနိုင်ဘူးဆိုတာမသိရဘူးလားသိရတယ်ဒါနပါတဲ့နတ်ကဒါနမပါတဲ့နတ်ချက်နတ်တို့ရဲ့ဖြစ်တဲ့အသက်မှာပါတယ်နတ်မှာဖြစ်တဲ့အရှင်နဲ့ဒါနပါတဲ့နတ်ကဒါနမပါတဲ့နတ်ရဲ့ပူပြီးတော့တင့်နေတယ်နော်ပြီးတော့နတ်မှာဖြစ်တဲ့ချမ်းသာတူကြတော့ပူပြီးတော့ဒီဘယ်ကကျင်ဝန်သွားပြီဟုတ်လားဒီနတ်ပြီးတော့နတ်မှာဖြစ်တဲ့ကျိုးစုံချင်း နတ်မိမှာလည်းပဲနတ်မကြီးတယ်နတ်မကြီးဘူးရှင်ဝါရှိတယ်ရှင်ဝါမရှိဘူးဆိုတာလေရှိသေးတာပဲဟုတ်ရဲ့နော်ဒီနတ်မှာဖြစ်တဲ့ကျော်စောခြင်းနဲ့ပြီးတော့နတ်မှာဖြစ်တဲ့အဆူရခြင်းဒီငါးမျိုးနဲ့တာတယ်တဲ့ဒါနပါတဲ့နတ်ကဒါနမပါတဲ့နတ်ချက်တပည့်တော်ဘုရားတို့သဘောပေါက်ရမှာပါဒါနကောင်းမှုတွေတတ်တော်ဝါတွေကိုထူးခြားမြင့်မြတ်အောင် ဒါတော့ဒါနပါတဲ့ပုဂ္ဂိုလ်တည်းတဲ့တာတော်ထူးခြားအောင်ဆွမ်းဆောင်နိုင်တဲ့အစွမ်းတည်းရှိလို့လားရှိတယ်အဲ့ဒီမှာသူ့မနာမင်းသမီးကဆက်ပြီးတော့ပြီးရသော်ဗျာတဲ့အဲ့ဒီဒါနပါတဲ့နဲ့ဒါနမပါတဲ့နဲ့နဲ့ဘဝတန်းစီလို့ရှုတည်လို့လူဖြစ်ပြီးဆိုရင်ဘောအဲ့ဒီလူနဲ့ရောက်တူနိုင်မှာလားတဲ့မတူနိုင်ဘူးချစ်သမီးတဲ့ဘလို့မတူနိုင်တာလဲဆိုတော့ ဒါနပါတဲ့လူသားကဒါနမပါတဲ့လူသားတဲ့အကြောင်းငါးမျိုးအရာဌာနငါးမျိုးမှာကဲကိုတာလို့ပြီးတော့လွှမ်းမိုးနိုင်တယ်အဲ့ဒါပါလဲဆိုတော့လူမှာဖြစ်တဲ့အသက်ဟောလူရင်းတူမလို့တချို့အသက်ရှည်တယ်တချို့အသက်တူတယ်ဒီလာကောင်းမှုဒီအသက်တူရင်းအသက်ရှည်ခြင်းကိုပြတ်ထားနိုင်တဲ့အပိုင်းကဏ္ဍရှိတယ်လို့ဒီဒေသနာတော်ကိုထောက်ပြီးတော့ဒါနကောင်းမှုဒီလည်းပဲတတ္တဝါတွေကိုအသက်ရှည်ခြင်းအသက်တူခြင်းကို လုံးလုံးနိုင်တယ်ကျုပ်ကိုင်နိုင်တယ်ဆိုတာမသိရဘူးလားသိရတယ်ဒါနပါတဲ့လူကဒါနမပါတဲ့လူဖြစ်လူမှာဖြစ်တဲ့အသက်ပါတဲ့တော့ပါတယ်လူလို့မှာဖြစ်တဲ့အရှင်ဟောဒါကြတော့ပြောဖို့အင်မတန်ကောင်းသွားပြီကဘာမှာလူရဲ့တန်း၆ထောင်ကျော်ရှိတယ်လို့ကြားဦးတယ်နော်တူပါလားတရားနဲ့တရားမတူဘူးတမျိုးစီလေးတော့ကိုင်းနေတာအဲ့ဒီမှာတတ္တဝါတွေရုပ်ချင်းမတူခင်မလို့တူညီတဲ့ဆန္ဒလေးရှိတယ်လို့သိကြတယ် အဲ့လာလာပါလဲဆိုတော့အင်မတန်လှချင်တယ်ကိုကိုပေးတဲ့မလှချင်တဲ့လူမျိုးရှိတယ်အေးအသက်ကြီးလာလို့တပြေးပြေးနဲ့ယူရင်းအုံမင်းလာမတတ်တာလို့ဒါဒီတိုင်းကြီးနေရလောက်ရတော့ပြန်ပြီးတော့အတူပြသေးတာပဲအမတူတို့အတူတို့မရတဲ့တနေ့ခံတော့ခံရတာပေါ့လေဟုတ်လားဒါပေမဲ့လောက်ရတော့ကလေးတော့လောက်ကြတယ်ပေါ့လားအေးအဲ့ဒါလိုလူလို့ပါဖြစ်တဲ့အရှင်အားဖြင့် လုံးမှုကျင်တဲ့ပါလုံးကျင်တဲ့ဆိုလို့ရှိရင်ဒါနာကောင်းမှုရှိအောင်ကြိုးစားရမယ်ဟုတ်လားလူမှာဖြစ်တဲ့အသက်လူမှာဖြစ်တဲ့အရှင်လူမှာဖြစ်တဲ့ချမ်းသာဟောချမ်းသာကြတော့နေပေခြင်းဝန်သွားပြီငွေခြင်းချမ်းသာလည်းချမ်းသာတာပဲစိတ်ချမ်းသာလည်းချမ်းသာတာပဲအစားအရာအစဉ်ကြီးတာလည်းချမ်းသာတာပဲချမ်းသာတဲ့နေပေကအခြေကြီးနော် ဒါနကောင်းမှုပါတဲ့ပုဂ္ဂိုလ်ဒီလူဘဝလူဖြစ်ပြီဆိုရင်ဒါနကောင်းမှုမပါတဲ့ပုဂ္ဂိုလ်ရဲ့အစသာရည်ကသာပြီးတော့ချမ်းသာတယ်ဒါလည်းလူကျင်တရားကောင်းတာပဲဟုတ်လားနောက်ပြီးတော့လူမှာဖြစ်တဲ့ကျော်စောခြင်း
လူတွေမှာအရှင်ဝါကြီးတယ်အရှင်ဝါမကြီးဘူးနာမည်ကြီးတယ်နာမည်မကြီးဘူးလူတိများတယ်လူတိမများဘူးမရှိဘူးလားရှိတယ်ဒါနာကောင်းမှုပါတဲ့ပုဂ္ဂိုလ်ကြတော့ဒါနာကောင်းမှုမပါတဲ့ပုဂ္ဂိုလ်တွေကြော်စောချင်းကြီးတယ်နောက်ပြီးတော့လူမှာဖြစ်တဲ့အဆိုးရခြင်းတယ်ဒါလည်းပဲအရေးကြီးတာပဲတချို့ကုမိသားစုကိုကိုပြောရပြီးအောင်မလုပ်နိုင်ဘူးကုမိသားစုလေးတချို့ကိုတော့အဆိုးမရဘူးပေါ့ဟုတ်ရဲ့လား တချို့ကြတဲ့လည်းကိုပြောလိုက်ရင်ပြီးတယ်အခုတရားလုံးပြီးတယ်ကိုတမျိုးလုံးပြီးတယ်ဘာတွေခွာသွားလာလဲနော်ဘဝဘဝကကုသိုလ်ကောင်းမှုအနေအများခွာသွားလာလို့အကြံဉာဏ်သုံးသပ်လို့မရဘူးလားရတယ်ဒီနေရာမှာတော့ဒါနအကြောင်းကိုပြောနေတာဆိုတော့ဒါနကောင်းမှုကြီးကျယ်ခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်နေတာဘဝမှာလူမှရှိတယ်အစိုးရခြင်းသူမှအမြဲတမ်းကြီးတယ်ဟုတ်ရဲ့လားအဲ့တော့အကြောင်းကလည်းမျိုးနဲ့ကဲက
ตุ๊กนาเมนมีก็ชั่นไปเลยရှင်พะยะเนี่ยไอ้หลูเนี่ยอย่างสุริเดชะโหลกวนลงเดชะยောက်ไปเนี่ยเนาะไอ้หลูเนี่ยยောက်ตะวันก็ชะโหลยะหันอยู่จะไปโชว์တော့อ๋อไอ้หลูเนี่ยยောက်ตะวันก็ชะโหลยะหันอยู่จะไปโชว์တော့อ๋อไอ้หลูยะหันน่ะบ้ามาตุ่ไหนมานะล่ะนะตะราตีละปัญญาရှိတာချင်းดูเนี่ยฐานะရှိတာမရှိတာပဲกวนပြတာဒီလူเนี่ยยောက်มาဖြစ်သွားပြီလေยะหันอยู่သွားပြီ ยะหันอยู่ตัวนี้ဆိုရင်သူတို့เนี่ยတို့နိုင်သလားဆိုတော့မြတ်စွာဘုရားမတူနိုင်ဘူးဘယ်လိုမတူနိုင်တာလဲဆိုတော့အကျဉ်းပြန်ဖြစ်တော့ပစ္စည်းလေးပါးနဲ့မြတ်စွာဘုရားခွဲခြားပြတယ်ဒါနပါတော်ယဟန်ဒီညာသောအဖြစ်အရှင်ဘုရားဒီသင်္ကန်းလေးကိုဝတ်ပါဗျာတပည့်တော်တို့ကိုတနာသောအဖြစ်ချီးမြှောက်သောအဖြစ်ဝတ်ပါဗျာလို့တရားသမားတွေရဲ့တောင်းပန်ခြင်းကိုခံရပြီပါပဲဝတ်ရတာများတယ်တဲ့တောင်းမှာမခံရဘ
ဆိုလိုတာကတော့ပစ္စည်းလေးပါဆုံးတန်ခါကြောင်းစီကြောင်းဆိုရင်လည်းအကောင်းသားပေါ့ဟုတ်ရလားစီပစ္စည်းဆိုရင်လည်းပဲမပူမပြေမကြောင်းမကြပြည့်ပြည့်စုံစုံအထက်တန်းကြတဲ့စီပေါ့အဲ့ဒါလိုမျိုးပစ္စည်းလေးပါနဲ့ပတ်သက်လာလို့ရှိရင်ဒကာရမတွေရဲ့တောင်းပန်ခါရပြီးတော့ဖုန်ပေးပါဗျာသုံးဆောင်ပါဗျာဆိုတဲ့ဒကာတွေရဲ့ဒကာတွေနဲ့လည်းသူဖုန်ပေးသုံးဆောင်ရတယ်ဒါနာကောင်းမှုမပါတဲ့ယ
dana pare jahan ne dana ma pare jahan jahan yin tu da daw ma chu be chin ma tu ba bu ai ma tu na me nami ga set pi jaw pi ne yeswa mya de ai jahan ne ban taya a thu cha lo kilita gung khan jahan na phit pi chu lo chu cha mu shi ba de da la ai ja lo yeswa mya ga ma lo shin le chu lo jahan na phit twa pi chu yin lo chu cha mu ma shi daw bu no nibbana chanda vimutti ratta lo myaw mu chanda ko khan la de niya ma ja lo atutu ba mi ai ja ma tu twa la ho la ai daw de ga ma lo win lo lo na le ya ma le so lo jahan na ma phit ma chin dana kaw mu so la tattawa ni ko anit a myet phit aw phan di nai ne so de tamo de ya ho ya la da ja dana kaw mu ko de ga ma lo win lo de ni ဒီ ဘုရား ယဟန္တာ ဖြစ် အောင် လုံနိုင် ရ သေး မှာ မဟုတ် ဘူး လို့ ဦးဇင်း က တော့ အကျဉ်း မြန် အဖြစ် အဲ့လို သုံး သက် တယ် ဟုတ် လား အဲ့တော့ တန်မြာ မှာ ဘဝ ပေါင်း များ စွာ စစ် ကြ ရ အောင် ပါ ကိုယ့် ရဲ့ အနာဂတ် တန်မြာ ဘယ်လောက် ရှိ လျင် ရ တယ် လို့ မသိ နိုင် ရ သေး ဘူး ဒါ ကြောင့် ဒါန ကောင်း မှု ကို အာဟု တစ် ခု အနေနဲ့ ပြု ပြီး တော့ ဒီ ကောင်း မြတ် တဲ့ အရာ ကို မိမိ တို့ တန်တယ် မှာ ရှိ အောင် ကြိုးစား တယ် မဟုတ် လား ကြိုးစား တယ် မြေ အဲ့တော့ ဒါ ဦးဇင်း တို့ သုမနာ တုတ်တန် ရ အနှစ် ချုပ် အဲ့တော့ဒါနကောင်းမှုတွေတတ္တဝါတွေကိုအင်မတန်ကောင်းမြတ်စေတယ်ဆိုတာကိုသိပြီးတဲ့နောက်မှာအဲ့ဒါကောင်းစေတဲ့ဒါနကောင်းမှုကိုအကျိုးကြီးအောင်ဘယ်လိုပြုကြမလဲဆိုတာလေးကိုတော့နည်းနည်းပြောခြင်းပြီးတယ်ဟုတ်လားဒီနေရာမှာဦးဇင်းတို့စလင်ကဒါနတုတ်တန်ဆိုပြီးတော့အင်္ဂုတ္တပါဠိတော်စက္ကဒိပ္ပမှာမြတ်စွာဘုရားဟောထားတယ်ဒါနကောင်းမှုတစ်ခုပြုတဲ့နေရာမှာအင်္ဂါ 6ပါးနဲ့လာပြည့်စုံအောင်ပြုမယ်ဆိုလို့ရှိရင်အကျိုးပေးအဲ့ဒါကိုကြီးတဲ့တဲ့
Ada ingat cawapan sudah agak balik sudah. Lubi dia buku yang mereka ingat tauba. Lukan dia buku yang mereka ingat tauba. Lubi dia buku mereka ingat tauba agak balik sudah. Melukin si apa? Si dia bawaan yang mana siapa? Ada nak kamu jual ramai, ngadu agul punya ramai. Wanya wanah siapa? Lulu ni je kaidah mana le? Seiko, jikin suan cici le ni wanya wanah siapa? Lulu ni le nak mana le? Nau nari le kuman di ramu mupe le. Oh, ngah aku kaidah le, jadi nanti aku kumpai gaya terumiu. Tapi yang tu aku yang ni mana? Tiang ye, atau apa tu kum? Ngah yang ni baby lo, wanya wanah siapa? Bapa, bongsa, apalah si dana? Belukin luze lubi, si dana dong dama. Wanya wanah, tanda sen cici len len siapa? Enak lubi le buku ya baga enga, toma. Dana kamu tu kum jualan jualan di si dana dong dama. Nah sen orang sen je orang jual saja nama la. Lubi le buku ni ya tahu apa? Hola. Lukan aku gubeng aku ingat doma surah nama hari ini sudah. Nampak tak? Jaga kini jangan ada dolep siapa. Doma ho. Jaga kini om si suci lo jendol ni dan dulu orang dolep siapa. Nampak tak? Doa kini jangan ada dolep siapa. Doma ho. Doa kini om jendol ni dan dulu orang dolep siapa. Nampak tu. Moha kene jahana dole pshiyame Moha kene om chintong dene Duro gong dole pshiyame Inga bali chene Dongche Edalu lupi le buku vaga inga dongche Lukhane buku vaga inga dongche Pijung gebe suye Eri kongu shinye dana sirena dana kandhi Bevi bevya ajubi jima reenu Vezu ma tamma taita lu Mishanai mu Edalu ti chuchi re Hoya na Raja Dana kau mau juzah biro, kau jute muna, jute ni, no Dana di tanda wari itu, kita dah kau ni aja, oh ya na, jute kita ni ya kiri wari itu, mandu aku naiknya, aku ya jika duduk tak boleh sih dia jauh, kita dah kau ni aja, aja, ni mana ya jauh, top bang kau sih dia jauh, kita dah kau ni aja, aja, oh ya na, Raja ujian dia kau jangan balik tu. Kau nak dia, kau ni aja, no? Ada dekat malu kucing tu, kau ni aja tu kubu sapi lo jual lagi, no? Dana kau tu. Eri dana kau tu, kau mana? Sudah di dana kau tu dek, kau ni aja ni, si dia dia. Daya ini suap yang naik siap lo, jadi ada aja kalau wale suri, minta dia, no? Dana kau tu, kau mana? Sudah tu dana je, kau ni aja. Daya hingga jantan apa itu? Medan dia. Ya suap dia kurang lain. Daya naik sembilan jantan apa? Oh ya? Kalau ujian itu, tanya balik doa. Aku tu dah sembilan ya suap dia hantar. Kalau aku ujian itu, dunia sen sembilan pada jalan. Jom ikut we bawa nada beya. Aku terang dana dari ya. Jom izinkan terbeya. Aku terang dana dari ya. Yodaya na dhaneya avadhyam dhana nariya Rekhavi veda deva chana chanmiro yoga jembo bodhi Bhova na dhaneya nanakhen khakala na Avadhyam dhaneya no uji dhubhya dhana Yodana bhodhaneya piluya i Bhogodha udhya Dhana ya kaunayi surahu bhinye jaujira taradhyaya shire atvajam Nanakhen khakala ma O Jiji Diyane Thamene Chepiro Eri Thamene Thaitane Hene Mabo No Ludhana Go Jure Pane Khenka Ma O Jiji Diyane No Yahweh Kwe Mishanika Dameya Aukabana Dhana Nariya Nilege Kama Lewe Erlove O Jiji Diyane Ludhana Go Jure Nāyāna dhamayā nyājyam kā kālā ne aukātana dhyāna ujītū khyantāna dhūdāna gudhriyā bhyūyāni Nyanī kēmā lewe erduve ujītīyāne dhūdāna gudhūdhī Dhākā pūkū dhyāna Nauta dhyāna gādā erdu maho Dhāna gāmu gudhūdhā maho Tūkā bālūk dhēsā Yauvā pūvāna dhamayā nāndā pātā gandhūhāna bhadhāmi vidhāsītā māvīyā
ယောဝါမေစိနိကသမေအန္တမသောကတုဝနာပတ္တမိမေတ္တာစိတံပါဝေယ။ယောဝါတာယနာသမေယန္တပါသောကတုဝနာပတ္တမိမေတ္တာစိတံပါဝေယ။ဣဒံတတောမဟာဖလံ။အဓိပ္ပာယ်ကဘာလဲဆိုတော့မနက်ခင်းအခါကာလမှာအန္တမသောအယုဆုံးအဖြစ်ကတုဝနာပတ္တမိနောင်တို့တင်းစ္စာကာလမျှနဲ့မေတ္တာစိတံမေတ္တာစိတ်ကိုပါဝေယဖြစ်စေရ၏။ ဘယ်နဲ့ခင်းခါကာလာဒီမှာသူပါလို့လေမေတ္တာပွားတယ်မေတ္တာပွားတဲ့အချိန်ကာလကဘလောက်ကြာလဲဆိုတော့ဂတ္တုဟနာပတ္တံဒီနဝါတို့တင်းစ္စာကာလမြတ်ဘလောက်ကြာတော့ဘလောက်မှမကြာဘူးခဏကလေးဟုတ်လားဒါပေမဲ့အဲ့ဒီခဏကလေးအတွင်းမှာဖြစ်တဲ့မေတ္တာကတော့အင်မတန်စင်ကြယ်ရမယ်နော်အဲအဲ့လောက်စင်ကြယ်တဲ့မေတ္တာစိတ်ကလေးကိုနဝါတို့တင်းစ္စာသူဖြစ်တယ် နေ့လေခင်ကာလမှာလည်းပဲအဲ့လိုပဲနောင်တို့နေ့စံကာလတော့မေတ္တာလေးပွားလိုက်တယ်။ညနေခင်ကာလမှာလည်းပဲနောင်တို့နေ့စံတော့မေတ္တာပွားလိုက်တယ်။အဲ့ဒီမေတ္တာပွားတဲ့ပုဂ္ဂိုလ်ရဲ့မေတ္တာကုသိုလ်ဒီစောစောကမနက်ခင်းနေ့လေခင်ညနေခင်မှာ100 100စီတနေ့ဆိုတော့300ပေါ့နော်။900ရာနဲ့အလှူဒါနပြုတဲ့ပုဂ္ဂိုလ်တဲ့ကုသိုလ်တဲ့ပို့ပြီးတော့ညတေဣဒံတော့မဟာပဒ။ အဲ့ဒါကိုဦးဇင်းတို့မာရှိစောဘုရားကြီးကသင်္ကာလေးစီထားတယ်။တနေ့သုံးကဦးတရားဖြင့်ချက်ကားထမင်းကျွေးမွေးခြင်းချက်မယွင်းစင်စင်တို့တဲ့ညစာခြင်းသုံးကမြတ်ယတံပွားများကြိုးကြီးမှလူတရားမြတ်စွာဘင်္ဂုံးတီတချို့တခါကြီးဒီကမာကြီးများရာဟောရပါလိမ့်မယ်နော်။တနေ့သုံးကဦးတရားဖြင့်ဒီသင်္ကာလေးအမြတ်ပေါင်းနဲ့သိတာဒီအောက်ကသုတ်တံကို အတိပဲချုပ်မိအောင်စတော့ဘုရားကြီးရစ်ဆက်တာတနေ့သုံးကဦးတရားဖြင့်ချက်ကထမင်းကျွေးဝင်းခြင်းတည်းမယ်စင်စင်တို့တနည်းစာခြင်းသုံးကမြတ်မေတ္တာပွားများကြိုးကြီးမာလီဘုရားမြတ်စွာဘင်္ဂုံးတီဒီတော့ဒီမေတ္တာတရားဒီဘာကြောင့်အကျိုးကြီးမာရတယ်လဲဒါကလေးနည်းနည်းတော့စဉ်းစားပြီးမှဖြစ်မယ်ဟုတ်လားဘုမပေမေပါမနဲ့ငွေကုန်ကြီးကြီးခံပြီးတော့ ဥကြီးပေါင်းသုံးရာနဲ့အလှူဒါနပြုတဲ့ကုသိုလ်ထက်တောင်ဒီဘာမှမကြတဲ့လက်ဖြစ်တဲ့အတွက်ကနားလို့တဲ့ညစ်ကစားကလေးအချိန်ကလေးပွားများရတဲ့မေတ္တာကဘယ်တော့ကြောင့်အကျိုးကြီးမှန်းတယ်လဲဆိုတော့တန်ရှင်းစင်ကြယ်လုံးလို့အကျိုးကြီးတာပေါ့ဟုတ်ရဲ့လားဟောဒါနကောင်းမှုဖြင့်မေတ္တာကောင်းမှုဒီပင်ကိုယ်သဘောဝဟူကဖြူရှင်တဲ့သဘောတန်ရှင်းတဲ့သဘောမြင့်မြတ်တဲ့သဘောရှိကိုရှိနေတာမေတ္တာပို့
เมตตาဆိုတာဘာလဲဆိုရင်တပါးသောသူတို့ရဲ့ကောင်းကျိုးနဲ့ချမ်းသာကိုလိုလားဟုတ်လားဟိုအကျဉ်းများချင်းမေတ္တာကိုချစ်ချင်းဆိုနားလည်ထားကြတာကအတိပ္ပယ်ကလည်းဝေဝါးနေတယ်ဟုတ်လားအခုဆိုချစ်ချင်းကအညီမျိုးရှိတာကိုနော်လင်ချင်မယားချင်းချစ်တယ်တဏှာပေမတဏှာจิตဆိုတာလည်းရှိတယ်နောက်သာသမီမိဘဤကိုမောင်နှမဆွေမျိုးသားချင်းချစ်ကြတယ်ခေဟတိတပေမဆိုတဲ့ บีเจพาเจซวยจิမျိုးจิဆိုတာလည်းရှိတယ်အဲ့ဒါတွေကတော့တရားကိုပေါက်လိုက်ရင်လောဘပဲရတယ်ဟုတ်လားခုဒီနေရာမှာပြောတာကမေတ္တာပေမမေတ္တာနဲ့ချစ်ခြင်းမေတ္တာနဲ့ချစ်တယ်ဆိုတာကဘယ်လိုလဲဆိုတော့ကောင်းကျိုးနဲ့ချမ်းသာကိုလိုလားတတ္တဝါတွေလိုလားတဲ့ကောင်းကျိုးနဲ့ချမ်းသာရရှိသွားပါစေလို့စိတ်ထဲကညွတ်ပေးတဲ့သဘောပေါ့ဟုတ်လား အဲ့ဒါလိုစိတ်ကလေးကညွတ်ပြီးတော့မေတ္တာကိုလည်းနေရာမှာလည်းကိုယ်နဲ့နှိုင်းဆက်ပြီးတော့မေတ္တာကိုပို့ရတယ်မေတ္တာကိုပွားရတယ်။ငါဒီဘေးရန်ကင်းခြင်းတယ်။ဘလောက်ထိဘေးရန်ကင်းခြင်းတယ်လဲဆိုရင်ဘေးရန်ဆိုရင်မြူမုံကလေးတော့တောင်မကြမယောင်ချင်ဘူး။ဟုတ်ရလား။ငါဒီဘေးရန်ကင်းခြင်းတယ်လို့အလုံးစုံတတ္တဝါတွေလည်းပဲဘေးရန်ကင်းခြင်းရမှာပဲ။ကိုယ်နဲ့နှိုင်းဆက်လိုက်တာ။ငါ
ငါတိနှလုံးစိတ်ဝင်ငြင်းငြင်းနေစိတ်ထဲမှာဘာအနှောင့်အယှက်ဘာအထုတ်ထဲမှာမဖြစ်ခြင်းဘူးအမြဲတမ်းကြည်ကြည်လည်လည်တန်တန်ရှင်းရှင်းပျော်ပျော်ရွှင်ရွှင်ပဲမှာဖြစ်ခြင်းပဲအဲ့ဒါလိုအလုံးစုံတတ္တဝါတွေလည်းပဲနှလုံးစိတ်ဝင်ငြင်းငြင်းနေမှာပဲလို့တတ္တဝါနားလည်ပြီးတော့အဲ့ဒါလိုကောင်းရွှေချမ်းသာကိုရရင်ရတဲ့ပုဂ္ဂိုလ်ကြီးသွားပါစေလို့စိတ်ထဲကထားပြီးတော့ဘေးရန်ကင
နေဟုတ်လား
အဲ့တော့တတဝါနာနာရဲ့အပေါ်မှာအာယုံပြုပြီးတော့တတဝါပြင်းရကိုအာယုံပြုပြီးတော့ဘေးရန်ကင်းမှာစေနှလုံးစိတ်ဝင်ခြင်းများမှာစေကိုယ်လုံးနှလုံးသုံးပါးတကယ်ကိုအပြစ်ကင်းပြီးတော့ကောင်းမြတ်ခြင်းနေနဲ့ပြည့်စုံပါစေလို့တတလုံးနော်တိုင်းလည်းမြေတ္တာပွားနေတယ်ဆိုရင်အဲ့ဒီမြေတ္တာစိတ်ကလေးဒီအမြဲတမ်းရှင်းနေအမြဲတမ်းတန်ဖိုးရှိတယ်အမြဲတမ်းမြင်မြတ်တယ်ဘယ်လောက်ထိသူကအကျိုးကြီးလ
ဒီလိုဝေကုံကြီးကြတယ်မများဘူးဟိုလူပန်းလာတဲ့မရှိဘူးအချင်းကုံလာတဲ့သိပြီးတော့မရှိဘူးဒါပေမဲ့လို့ရရှိတဲ့အကျိုးတရားချင်းကြတော့မကွာချဘူးလားကွာချတယ်မြတ်စွာဘုရားရဲ့တပည့်ယူတဲ့ဉာဏ်ကိုယုံကြည်သောအဖြစ်ဒကာမတို့ဦးဇင်းတို့ဉာဏ်ရဲ့တန်ဖိုးကိုနားလည်လက်ခံဖို့တော့လူမယ်လို့ထင်တယ် မေတ္တာအဲ့ဒါကိုကြည့်တယ်အဲ့ဒါကိုကောင်းတယ်ဆိုတာကိုနားလည်ဖို့အတွက်ကိုယ်ကိုယ်တိုင်လည်းမေတ္တာပို့ပြီးတော့မေတ္တာနဲ့ပတ်သက်ပြီးတော့အတွေ့အကြုံလည်းရှိဖို့လိုမယ်လို့ထင်တယ်ဟုတ်လားအဲ့ဒါလို့ကိုယ်ကိုယ်တိုင်ကမေတ္တာနဲ့ပတ်သက်ပြီးတော့အတွေ့အကြုံရှိထားမှလည်းပဲဟုတ်နိုင်တာပေါ့ဒါနာပြုတဲ့အခါမှာစိတ်ကပဲလို့မေတ္တာပွားတဲ့အခါမှာစိတ်ကပဲလို့ဒီစိတ်တစ်ခုရဲ့
ကိုယ်ရဲ့စိတ်ထဲမှာမေတ္တာရဲ့အရာသာမေတ္တာရဲ့ရတ္တကိုခံစားမှုတော့ခံစားမှုကိုလုံမယ်မို့လားလုံပြီဟုတ်လားဒါကြောင့်ကြိုးစားကြည့်ပါကိုယ့်ကိုယ်ကိုအရင်မေတ္တာပို့ကြည့်ငါဒီဘေးရန်ကင်းပါစေအလုံးစိတ်ဝါအေးချမ်းပါစေခင်ကြပါစေကိုယ်စိတ်ကြံချမ်းသာကြပါစေလို့အကြံဉာဏ်အဖြစ်တော့ပို့လို့ရှင်ရတယ်ထပ်ချီးတဲ့တဲ့အဲ့ဒါကိုနှစ်ပတ်တွန်းတွန်းနဲ့ရုပ် လောကကျုပ်တို့ကြွကျင်ပါများရင်စိတ်ထဲကနေပြီးတော့ရုပ်စိတ်ထဲကရုပ်ရင်းရဲ့နောက်တော့၄နှစ်လာနေတယ်ဟုတ်လားနောက်တော့အဲ့ဒီတတ္တဝါတွေအကုန်လုံးကိုတကယ်ကိုပဲစိတ်ထဲကကောင်းစီခြင်းနဲ့စိတ်တွေလိုက်လိုက်လှည့်လှည့်ဖြစ်လာပြီဆိုလို့ရှိရင်ဒါနကျုလို့စိတ်ချမ်းသာတာလည်းဘာမှမဆိုင်တော့ဟုတ်လားအဲ့ဒီဥစ္စာကိုကိုယ်တိုင်ခံစားမှုမှဒေသနာတော်ကိုထောက်ခံနိုင်မှာဟုတ်ရဲ့လားဒါကြောင့
ကောင်းနေတဲ့အရာတွေကျန်တဲ့နတ်ခတ်တရားကျေတကာတို့ကိုလွှမ်းမှုပြီးတော့တည်တယ်လာရောင်ကိုဘယ်ရောင်မှမမှီဘူးကျေရောင်နေလဲမှာလေအဲ့ဒါလိုပဲဟိုကာမဘုံကိုဖြစ်စေတဲ့ပုံညာကရိယာဝတ္ထုလို့ခေါ်ရတယ်လောကီကုသိုလ်တွေထဲမှာလည်းပဲမေတ္တာကုသိုလ်ကိုမိတဲ့ကုသိုလ်ဘယ်ကုသိုလ်မှမရှိဘူးလို့မြတ်စွာဘုရားအဲ့ဒါလိုခေါ်တယ်ဟုတ်ရဲ့လားဒါကြောင့်မေတ္တာကိုအာမကုလိုက်ဘူးလားအာက
ဒီကြောင့်မေတ္တာနဲ့ပတ်သက်ပြီးတော့ဟိုဒီမြေကမ္မဋ္ဌာန်းတွေထူးထူးခြားခြားဟောတာလည်းကိုယ်လည်းရှိသေးတယ်အဲ့ဒါကဘာလဲဆိုတော့မေတ္တာလို့ရစိတ်သေးမှာလည်းအမှတ်သားမှုမိသားဘာလို့ပုံမှာလည်းရောင်းရပါလိမ့်မယ်နော်မေတ္တာအကျိုးဆက်တမျိုးဆိုပြီးတော့မေတ္တာပွားများမယ်ဆိုလို့ရှိရင်ယတ္တာကိုကြီးပွားများစွာလေ့လာအားထုတ်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာအကျိုးတရားဆက်တပါးရနိုင်တ
ဘုရားရှင်တရားဝင်လေဆိုတာအကျိုးတရားကိုမြင်မှလည်းပဲလုပ်ချင်တဲ့စိတ်ကရှိတာဟုတ်လားဒါကြောင့်အကျိုးတရားကိုတတ်နိုင်တဲ့မြတ်တိဖို့လို့လိုတယ်ဟုတ်လားအေးဒါကြောင့်မြတ်တာနဲ့ပတ်သက်ပြီးတော့အဲ့ဒီမှာဘယ်လိုဟောတာလဲဆိုတော့ဒုက္ခဒုပတိဒုက္ခပတိဘုဇ္ဇတိဒုက္ခဒုပတိချမ်းသာစွာအိယာတယ်မြတ်တာညာတဲ့ပုဂ္ဂိုလ်ကအိပ်ကြော်ရယ်လည်းပဲချမ်းသာတာအိပ်ကြော်တယ် ဒုက္ခပတိဘုဇ္ဇတိချမ်းသာတာနိုးရတယ်နိုးလို့ရှိရင်လည်းကြည်ကြည်နဲ့နဲ့ပဲအေးကြီးတွေဝါပြီးတော့စိတ်ထဲမှာရွှေရွှေလန်းလန်းလေးနိုးလာတာနောက်နောက်ကြည်ကြည်နိုးလာတာမဟုတ်ဟုတ်လားစဉ္ညာသာနာအေးရတယ်စဉ္ညာသာနာနိုးရတယ်နတ်ဘာဝကနာသူပိညာပတ္တတိအိမ်မက်ဆိုးတွေမမက်ဘူးလေဟုတ်လားမနုဿာနာပိယောဟောတိတဲ့လူတွေကကိုယ့်ကိုချစ်တယ် လူတွေကဆုတော်တောင်းကြတာပဲเนาะမြင်တာမြင်ချစ်ခင်မရရှိဟုတ်လားအတန်ကြာသနာတဏှာချင်းခံရတဲ့ပုဂ္ဂိုလ်ဖြစ်မရရှိဒါမျိုးတွေရကျင်ရတယ်เนาะအေးတကယ်ရရှင်ဟိုစိတ်ထဲကဆန္ဒမြှောက်ယုံပြတဲ့ပြည့်စုံမှာမဟုတ်မြင့်တာတရားပွားများမယ်ဆိုရင်တော့စိတ်ထဲကဆန္ဒရှိသည်ဖြစ်စီမရှိသည်ဖြစ်စီပဲပြည့်စုံနေဘူးလားပြည့်စုံတယ်လူတွေကချစ်တယ်ပြီးတော့အမနုဿာနာပိယောဟောတိလူမဟုတ်တဲ့တခြားသောတတ
လောကနာပြေဝတိအမလောကနာပြေဟောဒီဝဒနာရခန္တိနတ်တွေကဆောင်းလျှောက်တယ်ဒါမမြင်နိုင်တဲ့ကိစ္စတွေနော်ဒီကကြီးမှမြင်အေးနတ်တွေကဆောင်းလျှောက်တယ်ဆိုတာကိုလည်းပဲသင်္သင်ရှားရှားသိရတဲ့ဥပမာသတ်တည်တာတွေကညာရှိရှိတယ်လို့တော့ဦးဇင်းတို့ပြောလို့ရအခြေရှိပါဘူးဟုတ်လားအေးနတ်တွေကဆောင်းလျှောက်တယ်နော်ဒေဝဒနာရခန္တိနတ်တအဂီဝဝိသဝါတတဝါကပတိနော် มีรู้อสิทธิ์โดยละเนตโดเนี่ยมะเตยไหนกูอะไรจังทายอนาเตยะไม่ผิดสิกูมิตรตาရှိနေတဲ့အချိန်မิตรตาရှိနေတဲ့ပုဂ္ဂိုလ်မှာဟုတ်ရလားလူကျင်တွေရရကျင်တွေမကောင်းဘူးလားဒီအကျိုးတရားကြီးကောင်းတယ်เนาะပြီးတော့ဘုခဝနောဝိတ္တိယတိအဲ့ဒီမေတ္တာရှိတဲ့ပုဂ္ဂိုလ်ရဲ့မျက်နှာမှာအိမတန်ကြည်လင်နေတဲ့မြင်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာဟောစိတ်တွေရှိလိုက်တာဆိုတဲ့အတွေ့အမြင်ဖြစ်သ
ဒီမှာဆိုရင်တမာတိယတိမေတ္တာကမ္မထံဒီစိတ်ကိုမြန်မြန်ဆန်ဆန်တည်ကြည်စေခြင်းလို့ဒီစလို့တော့ဟောကျမ်းမှာမဆုံးလို့တာတော့မသိဘူးဒီပြင်ကမ္မထံမှာအဲ့လိုဟောတာလားမတွေ့ရဘူးမေတ္တာကမ္မထံမှာတော့အဲ့လိုဟောတာလားတွေ့ရတယ်မေတ္တာကိုယ်တိုင်ရင်စိတ်ဟာမြန်မြန်ငြိမ်သွားတယ်လို့ဆိုတယ်ဟုတ်မှာပါပဲစိတ်ဟာများကောင်းအပြင်ဒေါသကြောင့်ထုတ်ရှားတဲ့တံများတယ်မကျေနပ်မှုကြောင့်ထုတ်ရ
ဒီကြည်လင်းနဲ့မတွေ့မဝင်တရားတွေမြေတံပွားတဲ့ပုဂ္ဂိုလ်ကနော်ဆရာပြောရှိပြီနော်အဲ့ဥဒ္ဒတိအတ္တိဝိဇ္ဇံတော့မြမတော်ပုဂ္ဂိုလ်ဟောတည်မြေတံပွားများမှုကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်အလိလံထားတဲ့ပုဂ္ဂိုလ်ဟာအိမတံကိုပဲကြည်ကြည်လင်းနဲ့မတွေ့မဝင်တရားတွေမြေတံပွားတဲ့ပုဂ္ဂိုလ်ကနော်ဆရာပြောရှိပြီနော်အဲ့ဥဒ္ဒတိအတ္တိဝိဇ္ဇံတော့မြမတော်ပုဂ္ဂ
င်လို့ထင်တယ်။ဘုရှင်တို့တန်ရုပ်ပါဠိတော်မှာပဲဟောထားတာရှိတယ်။ယောက်ျားသားနှဲပြီးတော့မိန်းမသားများတဲ့အိမ်ကိုလူစိုးတစ်ခုတွေဝင်ပြီးတော့နှိပ်ဆက်ဖို့လွယ်ကူတယ်လို့ဒေါသအားကြီးပြီးတော့မေတ္တာနှင်းတဲ့ပုဂ္ဂိုလ်ကိုအမနုဿတွေကနှောက်ရှက်ဖို့အင်မတန်လွယ်တယ်။ဟုတ်လား။ယောက်ျားသားများပြီးတော့မိန်းမသားနှဲတဲ့အိမ်ကိုလူစိုးတွေတကူတွေဝင်ရောက်ထိတ်ဆက်ဖို့ခင်းရင်းတယ်လို့မေတ္တာတရားအားကြီးပြီးတော့ဒေါသနှဲတဲ့ပုဂ္ဂိုလ်ရဲ့တန်တယ်ပါလေ။အမနုဿတွေဝင်ရောက်ထိတ်ဆက်ဖို့အင်မတန်ခင်းရင်းနေတယ်။ဒါလေးလည်းဟောတာတော့ရှိတယ်။နောက်ပြီးတော့အင်မတန်ချက်နေတဲ့တန်ကောင်းကောင်းနဲ့လှုပ်ထတဲ့32လက်သစ်လောက်ရှိတယ်။တန်လျေကြီးတစ်ချောင်းကိုတဲ့လူတယောက်ကဒီသင်္လက်ကောင်ကလိတ်ပြလိုက်တယ်ခွေပြလိုက်တယ်ဆိုပြီးတော့သူ့ရဲ့လက်နဲ့အဲ့ဒီအင်မတန်ချက်နေတဲ့တန်လျေကြီးကိုလိတ်ဖို့ခွေဖို့ကြိုးစားမယ်ဆိုရင်တန်လျေကတော့ခွေသွားမှာမဟုတ်ဘူးကြိုးစားတဲ့ပုဂ္ဂိုလ်ရဲ့လက်ဒီသာနဲ့ပိုင်ပိုင်ပြတ်သွားလိမ့်မယ်ဟုတ်လားအဲ့လိုပဲမြစ်တာအားကြီးတဲ့ပုဂ္ဂိုလ်ကိုတကူရှိတဲ့လူတွေလက်တွေကတောင်းပါကျန်တဲ့ပုဂ္ဂိုလ်ဆိုတော့မပြောနဲ့နော်အမနုဿပါတော့တကူရှိတဲ့အမနုဿတွေကတောင်းပါဒီပုဂ္ဂိုလ်ကိုငါဒုက္ခရအောင်ဘယ်လိုလုပ်လိုက်မလဲလို့ကြံစီမယ်ဆိုရင်အဲ့ဒီကြံစီသောအမနုဿတွေကနေဒုက္ခရောက်စရာအကြောင်းရှိတယ်ဒီမြစ်တာရှင်ကတော့ဘာမှဖြစ်မှာမဟုတ်ဘူးလို့ဆိုလိုတာဒီလိုပြောလို့မြစ်တာကိုတံပြန်လက်နဲ့လို့တော့အထင်မှားနေခြင်းဘူးဟုတ်လားမြစ်တာကအဲ့ဒီပုဂ္ဂိုလ်ကိုဘာမှသွားပြီးတော့လုပ်တာမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ဒီကနေသူ့စေတနာနဲ့သူပြန်ပြီးတော့ခံရတာသူစေတနာကလည်းပဲတာမန်ပုဂ္ဂိုလ်ပုံမှာသူကမကောင်းတဲ့စေတနာထားတာဖြစ်မြစ်တာရှိတဲ့ပုဂ္ဂိုလ်မှာမကောင်းတဲ့စေတနာထားရင်သူ့ကိုပူပြီးတော့ပြစ်ကြီးသွားတဲ့သဘောပေါ့ဟိုဆိုကြပါစို့ကိုရှင်တို့အုတ်နိုင်ရည်ကြီးကိုဘောလုံးနဲ့ပေါက်မယ်ဆိုလို့ရှိရင်ပြည်တယ်ဘောလုံးကတော့အရှိန်နဲ့ပြန်ပြီးတော့မထွက်ပြေဘူးလားအဲ့ဒါနိုင်ရည်ကြီးကသူ့ကိုအရင်တိုးထုတ်တာမဟုတ်ပါဘူးနိုင်ရည်ကတော့သူ့သူငြိမ်ငြိမ်လေးဒီတိုင်းပဲရှိနေတာတည်တည်ငြိမ်ငြိမ်ပဲရှိနေတာဒီဘောလုံးဒီမယ်လဲသူ့အရှိန်နဲ့သူပြန်ကန့်ထွက်သွားတာဟုတ်လားအေးအဲ့ဒီဘောလုံးကိုနိုင်ရန်လိုဟာမျိုးကိုပဲနဲ့ဦးလင်းတို့အဝိလိုက်ကာလိုဟာမျိုးကိုပေါက်မယ်ရှင်ပြန်ကန့်ထွက်เสียအကြောင်းရှိတာမရှိဘူးဒါပဲအောက်ကိုရှင်းချက်တော့ဘောလုံးရဲ့အားကတော့အတူတူသွားတာပဲသို့တော့ဒီဘက်ကဟိုယက်တီတဲ့ယက်တီထားတဲ့အရာနှစ်ခုမတူတာကြောင့်ယ
ยักษ์กันอะไรเนี่ยดูแต่ไม่เชื่อพี่เราเส้นทางของอุบะมาเยอะแยะล่ะพวกเราถ้าจะมีแต่เชื่อพวกกูจะรอต้นนั้นยันตะเวยตัวก็ไม่ได้เอเจนต์ที่ยิงพี่เราชี้นี่นะใครมาในร่างสูรอดูบุกมาเก่าเจียนในพวกกูที่ได้เนี่ยเด็กข้าเจ้าตัวเนี่ยตะโบ้พวกเหรอถ้าจะไปการมาตัวกูจะดูยูเดียเสด็จมาบุญยาเจียนโตอัมเชลังก์รอดามีเราเจ้าเนี่ยมาเจ้าเนี่ยเชื่อนะบุญยาเจียนโบ้ละก็พวกเราถ้ามีอยู่เราจูเดียดีกว่าชี้ชูไปเนาะ เมตตาเตียะกูจูซาพี่แล้วติดทางเตียะกูไม่รู้โหล่ะเดี๋ยวนี้แล้วเจ้าดีเนี่ยมาอุเชนโตดุริยะก้าวเนี่ยจะเอาล่ะฐานะดีก้าวมาเลยตู้โตฐานะก้าวหมดเฉยเมตตาเตียะนี่ปูยิก้าวมาเลยก้าวหน้านี่เฉยก้าวเนี่ยจะเอริก้าวหน้ามาเลยสุดเลยเมตตาเถก้าวหน้าชีวิตอ๋อตะเดียเซียนจ้องหน้าพี่เนาะเอริเมตตาเถก้าวหน้าชีวิตเนี่ยเนาะ เอริเมตตาเถก้าวเนี่ยอย่างนั้นอุทุติเตียมาเป็นเอริเมตตาเถก้าวเนี่ยอย่างนั้นเราพูดเรื่องมุสลิมแม้กินเชื่อปางกูเยอะละตามนารุ่นเจนเซนปะปางกูเยอะเลยแม้กินเชื่อปะที่แม้กินเชื่อปะที่เมตตาเตียเถก้าวมาเรียนสุนทรภูเลเบียสวาบียาโกรุไลโฮทาเอร่าโกบิจิโนเบวานุยาเราจะเอาเบจิมาดีเกเบจิมาปานาตาปารีโดมามะกาดีวะตุดันสุบิยาชีเก มกาดีวะสุโลปิตะบงตะโลนาเรมาจาวนาวาชีพิเมลุเทเนาะโหมาเลสโกพยาจีเรมกาดีวะเลงกาสุราจีกะอิมิตันเทชาดาโหเนาะเอริมกาดีวะเลงกาเจนจีกะเลยเวดีมกาดีวะซะโกเวจีปิโดสโลจีกะจีดาบาโหนะอีเอริมกาดีวะตุฏฐะซะโดเลมาเจอมกาดีวะซะโกเนาะเอราตุฏฐะอนิเนเนชีเดซะโดอนิเนเนชีเด เอริมกาเดวะตุฏฐะมาอิมิตันเมียเมียสินเจมาเรสุเลเมตตาเตยะเถแม้เกเตยะนี่อิมิตันปูปิรอก้าวเมียเตยสุเลอเมสวาเมียกุโลไลฮอดเลยเอริเจ้าญาณีกุญิโรเตยะยะตติยะไลเนเนเผยยะเลยหุล่ะเมสวาเมียตลอดเตยะชีเลขังกาลานุมาโกตละไดเนเมจีลาภีมกาเดวะเมยะเตยะกุญิเนโกเมสวาเมียตะเรนทงเนาะ เอริเตยะอุยเนี่ยตเนียโหจี้ไปแล้วยัสวาพะยะเปลี่ยนเลยเอ้อล่ะโหชินานานาโหเราเนี่ยก็ตีโหยัสวาพะยะเปลี่ยนเนี่ยอาจารย์โหเมนโหยัสวาพะยะก็เอริมามกาเทวะตุฏฐานสุดาโหฮอดเลยจิตตาอานันนาเนี่ยตะคูซ้อบัวเรามามาเบยอะล้อมเราปุญญะฮอดิเตยะอุยเนี่ยมาเมนเอเวตันจี้เจเนี่ยทีนันซีเซนโหขันษาแก่ผู้เลยเลยสุบิแล้วมกาเทวะตุฏฐานโหสร้างพี่แล้วฮอดเลย ตะกุตะบัวเราก็เป็นโลกพยาลามนี่ล่ะมกาดีวะอมีญาณเนี่ยရှင်เมียนะบาผิดแก่ล่ะไอ้นี่เนี่ยมาผิดตาရှင်เมียนมาดูยูยูရှင်เมียนพอตะดั้นอิมตันชีเลยอ่ะเนี่ยตะโบอ้วนเนี่ยปี่สงเนี่ยရှင်เมียนนี่ตะมาผิดตาเนาะตะดั้นมาไอ้คิดตรงอ่ะโหต้งติ้งจ่อเราชีเลยไอ้คิดก็ดูเนี่ยตะดั้นหมดเนาะเอ้อเราก็เป็นโลกพยาลามนี่ล่ะอะตะกลีเนี่ยจ่อเรายะล่ะไปสู่เนาะ ตัวก็มาเจ้าข้าเลยสุดแล้วตัวเย่เขามาเสบียงดีบุษย์ดีกูยุบเย็นเปียเลยสัตว์ได้สุราชีเลยเอริสัตว์ได้กูมาทำเลยสุดแล้วงายเย่เขามาเสบียงอยู่เดี๋ยวเป่าดูสิเจ้าบ้าเลยได้มาทำเลยมาทำแล้วเออเลยเนี่ยเขาเลยกูพิลิ้งเย็นเสบียงเนี่ยเสบียงอยู่มาเลยตัวตรงนั้นมาเป่าเนาะตัวเนี่ยเขามีอาสาจ้าล่ะตัวเป็นมีเนี่ยเย่เขามาเสบียงอยู่เดี๋ยวเช้าเป่าไม่ได้หรอกสัตว์ได้ก็ตัวใหญ่ ตัวยาเราดูว่าเราอุดเนี่ยเขาบอกพี่เลี้ยงเจนเซนเบียเนี่ยพี่เมียเนี่ยพี่เขาหนอมาเสบียงอยู่เดี๋ยวเป่าหนีเจ้าป่ะเอ็ดเราเสบียงอยู่เป่าหนีเลยสุดาบุตรเราอุดเนี่ยเขาไก่เอ็ดเราเสบียงหกปีเอ็ดเสบียงอยู่ช่วยมือเนี่ยเนี่ยหนุบปีเราไม่อยากจะพัวบุตรเต็มหรอกพี่เราทำมาใครหนอสัตว์อะไรก็เอ็ดเสบียงอยู่เลยกูช่วยมือเนี่ยเนี่ยหนุบปีเราจะพัวบุตรเต็มปีเลยเต็มปีเราพี่เราทำมาเอ็ดเสบียงอยู่กูจะเซ็งเซ็งจี จีนเนี่ยสิเทมาบลูอึดด้วยปอกเลยสุดแล้วเตมิงก็ง่ากูไหนมีสุดแล้วอธิมันเนี่ยง่าข้องหมดอลันลาพี่รอถูลาโตเอ็ดโลเทนเนี่ยเปียเราล่ะง่าบลูนี้เนี่ยมาดีขนาดกูยี้กูเตจีนเตยก็ลุกขึ้นอ๋อบลูไหนกูง่ากูเตมิงก็ตะเกณฑ์ไหนตั้วพี่ง่าตะเกณฑ์เตยมาเลยเตจีนเตยกูอึดมันนี้กะกะเนี่ยเนี่ยเปียเรา
အဲ့ဒါလိုမနေ့ပြန်သိမနာတော့ကြသိမနာတော့အဲ့လောက်ကြီးအဲ့လောက်ကြီးကြီးသူကနိနိကကကြီးမြင်တော့ဘာဖြစ်လို့ဆိုတော့အင်မတန်ထိတ်လန့်တဲ့တံဝေကနော်ထိတ်လန့်တဲ့စိတ်အဲ့ဒီထိတ်လန့်တဲ့စိတ်ကပြင်းပြင်းထန်ထန်ဖြစ်တော့သူ့ရဲ့ဝန်လုံးတော်တွေကိုရင်းမြစ်လို့ရမတဲ့ချွေးတွေတော့အဲ့လောက်ထွက်တယ်လို့ဆိုတယ်အဲ့လောက်ပြင်းပြင်းထန်ထန်သူ့မှာတံဝေကဖြစ်တယ်ဖြစ်တော့ဘာလဲ
ဆိုရင် ကိုယ်တိုင်တဝေကရဖို့မှာဒါကလည်းနားလည်လို့ရမှာဟုတ်လားအဲ့တော့တဝေကဆိုတာလည်းထိလန့်စရာနဲ့တွေ့ပါရတဲ့ဘောရှိတယ်အဲ့တော့အထူးသဖြင့်တဝေကကိုရစီတာကတော့တည်ခြင်းတရားပါပဲနော်တည်ခြင်းတရားကိုတကယ်နီးနီးကပ်ကပ်မြင်မယ်ဆိုလို့ရှိရင်တဝေကမရပါနဲ့လို့ပြောလို့မရဘူးတဝေကမရဖို့ရပါအခုဘုရားတော်ကတကယ်တော်ကြာမြန်တည်တော့မလားဆိုတော့အောင်သူ့မှာတည်ခြင်းတရားရဲ့ချင်းချောက်တာကိုခံရတော့ တော်ဝေကအပြင်းထန်ရတော့ဆုံးဖြတ်ချက်ချတယ်ဘယ်နဲ့ဆုံးဖြတ်ချက်ချလို့ဆိုတော့ထီလန်စီစီကိုတာကြီးဩရတကိုအပ်ပြီးတော့ငါဟောဒီတည့်ရဲ့ဥယျာဉ်မှာငါတကိုယ်ကြီးမြင့်မြတ်ရှင်ကျယ်တဲ့အကျင့်ကိုကျင့်မယ်လို့အဲ့ဒါလို့သုံးဖြတ်ချက်ချတယ်ချပြီးတော့သူ့ရဲ့သားကိုခေါ်ပြီးတော့ဗာပြောတယ်ဆိုတော့ဟာခမဲတော်ကတော့ဟောဒီတည့်ရဲ့ဥယျာဉ်ထဲမှာဟိုတိုးကိုအဝေးကြီးထွက်တာမဟု
ဒီမှာဝိရတရားလေးပါးကိုစီမံပြီးတော့ငါမြင့်မြတ်မြတ်စင်စင်ကြင်ကြင်ပဲနေတော့မယ်ဒါကြောင့်ကြီးမြတ်ရှိနေကိုငါတန်းသိမ့်ပိုက်ပြီးတော့ရှူရှင်းဒါပေမဲ့လို့မင်းလည်းပဲအဖေလို့ဆွေမျိုးတစ်ချောင်းပေါက်လို့ရှိရင်ဟောဒီတရားဥယျာဉ်ထဲမှာတော့ထွက်ပြီးတော့မြတ်တော်အကျင့်ကိုကြီးရပါငါချမှတ်ခဲ့တဲ့မြင့်မြတ်တဲ့လမ်းစဉ်ကိုမင်းဖြတ်မပြည့်ရင်းနဲ့လို့အဲ့လိုဥပမာပြီးတော့မှာထ
ဒီကနေပါကိုစီမံတော့ဒါကြီးကမလုပ်ရင်ရှင်မြန်လုပ်ရတာပေါ့အဲ့ဒါဘုရားသောင်းမှာအဲ့ဒီမှာသူမြတ်မဝိရတရားလေးပါးကိုစီမံတယ်လူတိုင်းပြီးတယ်နော်မေတ္တာကရုဏာမုဒိတာဥပေက္ခာဟုတ်ရဲ့လားတတဝါတို့ရဲ့ကောင်းကျိုးနဲ့ချမ်းသာမှုလိုလားတာကမေတ္တာတတဝါတွေကိုဆင်းရဲဒုက္ခကနေလွတ်သွားစေချင်တာကလွတ်မြောက်သွားစေချင်တာကကရုဏာဟုတ်လား ရှင်ရဒုက္ခကလွတ်မြောက်သွားစေခြင်းတယ်ဆိုတဲ့နေရာမှာလည်းရှင်ရနေတဲ့ဒုက္ခတတ္တဝါတွေကိုမြင်တဲ့အခါမှာကရုဏာတရားမဖြစ်ဘူးလားဖြစ်တယ်နော်ကရုဏာတရားအလိုလိုကိုဖြစ်တယ်ပင်ကွာဖြစ်နှလုံးစိတ်ဝင်လုံးမြတ်တဲ့ပုဂ္ဂိုလ်တွေမှာလေရှင်ရနေတဲ့ပုဂ္ဂိုလ်ကိုမြင်လွတ်ပါစေဒီဒုက္ခကလွတ်သွားပါစေဒီနေရာမှာကရုဏာတရားကိုကြည်ကြည်ပြန့်ပြန့်ဘေးတပေါင်းသူတော်ကောင်းတို့ပွ
ကိုယ်ကအလုံးစုံတတ္တဝါတွေဒီဆင်းရဲဒုက္ခရောက်နေနေဆိုတဲ့အမြင်ရှိမယ်ဆိုရင်အလုံးစုံတတ္တဝါတွေရဲ့ဘဝသူတို့နာဖြစ်ဖို့ရှိတယ်ဆိုလိုတာကကိုယ်ကကုလိုလိုတဲ့ကျမကြီးကောင်းလို့စီးတယ်မူတာနေနဲ့ပြည့်စုံပြီးတော့တကယ်ကိုယ်ပဲအားကြတဲ့အကောင်းနဲ့အနေထားမျိုးပြည့်စုံနေတဲ့လူတွေကိုမြင်ရင်တနာတဲ့ဘုရားတရားကဖြစ်ရမှာမဟုတ်ဘူးဟုတ်လားသူကပြည့်စုံနေတဲ့လူလို့ လောလောဆယ်တော့အဲ့လိုမျိုးဖြစ်နေတယ်လို့ထင်ရတာကိုတကယ်စင်စစ်တတ္တဝါအားလုံးတို့ဒီဒုက္ခိတတ္တဝါတွေကြည့်မယ်ဟုတ်လားအဲ့ဒီအမြင်ကိုမြင်တတ်ဖို့လိုတယ်အဲ့ဒီအမြင်ကိုမြင်တတ်မှလည်းပဲကလုဏဘာဝနာဆိုတာပွားများလို့ရတာအဲ့တော့ဒကာတော်မတို့ဘုရင်တို့တွေ့တွေ့မှာဘယ်နဲ့ကြောင့်ဒုက္ခိတတ္တဝါဖြစ်ရတယ်လဲဆိုတော့ဒုက္ခရောက်နေတဲ့အပိုင်းကိုအများကြီးရှိတာပေါ့ဗျဟုတ်လားအဲဘ
ာဘယ်သူမှမငြင်းနိုင်ဘူး။နောက်ပတ်စံရှိတဲ့လူတွေလူငင်းချမ်းသာမှုမရှိဘူး။ဟုတ်လား။ဒီအစဉ်ပြေတဲ့လူတွေလူငင်းချမ်းသာမှုမရှိဘူး။အင်မတန်ဆိုးွားတဲ့အခြေအနေကြီးတွေကိုဒါကမဟုတ်ဦးဇင်းတို့ခန္ဓာကိုယ်ကြီးကဖြစ်နေလို့ဥတည်နေတာ။အဖြစ်ဖြစ်နေကျမရေးဖောက်ပြန်လာတော့မင်းဟုတ်လား။အဖြစ်ဖြစ်နေတည်ခြင်းတရားနဲ့ရင်ဆိုင်ဖို့နိကတ်နိကတ်လာတယ်။အဲအဲ့လိုတည်ခြင်းတရားနဲ့ရင်ဆိုင်ပြီးတဲ့နောက်မှာလည်းပဲဟောအကုသိုလ်တရားတွေကိလေသာတရားတွေကရှိနေတာဆိုတော့အခက်မသိရင်နှလုံးသွင်းမှားရင်အပေလေးပါးကိုလည်းထုတ်ပြီးတော့ကြံ့သွားနိုင်သေးတယ်။ဟုတ်ရလား။အဲ့တော့အစဉ်မပြေတာတွေဒုက္ခရောက်နေတာတွေတတ္တဝါတွေကအများကြီးမရှိဘူးလား။ရှိတာပေါ့။အခုအစဉ်ပြေနေတယ်ဆိုတော့တို့လူတွေရောလည်းအမြဲတမ်းပင်ပင်ပန်းပန်းကြိုးစားနေကြရတဲ့လူတွေပဲများလာမှာဟုတ်ရလား။အဲ့တော့မြင်တတ်မယ်ဆိုရင်တတ္တဝါတွေဟာတနာစရာလို့ပြောလို့မရဘူးလား။ရတယ်။
เออดูตะนาเสียหลุเมียนมาได้เป็นดีทุกข์ก็ลุบไปสิเลยสรุปแล้วก็ลงหน้าเตียะก็ยောက်ลามาหุยล่ะเอ๊ะตะกรุณาพอนะมุริดาสรุปมาเลยตัตตวะริจีบัวชันตาจิงก็นี่ภิโรชั่วจะบะทวามาสิเนอศีจีเนอศีจีจะมาสิหุล่ะตะเนียเนี่ยตัตตวะริก้องจีบัวชันตาน่ะกูจี้ภิโรสิทธิ์แท้ก็วันตาได้ตะบอกูมุริดาโลไม่เปียวล่ะเปียวเลยตูก็ได้ขัดตาเป็นเนาะตูก็โกดอกขัดตีนี่ ပြန်တဲ့တဏှာဘုလိုရေဝမ်းမြောက်ဘုခက်တည်ဒါကကိုယ်ကိုယ်တိုင်လက်တွေ့ကြုံမှသိနိုင်တဲ့ကိစ္စဟုတ်လားတဏှာဘုဆိုတာလွှဲပါတယ်ဝမ်းမြောက်ဘုဆိုတာခက်ပါတယ်ဒီအဲ့ဒါတဲ့ခက်တာကတော့ဥပိ္ပခာဖြစ်ပုံကဘူးပြီးတော့ခက်တည်တယ်ဥပိ္ပခာဆိုတာကမာလဲဆိုတော့တတ္တဝါတွေဆိုတာကောင်းတာလုပ်ထားရင်ကောင်းကြမှာပဲဆိုးတာလုပ်ထားရင်ဆိုးကြမှာပဲ ဒါပဇူးကမှပြုပြင်ပြောင်းလဲလို့မရဘူးကိုပြုတ်ထားတဲ့ကံအားတွေဆိုတော့တတ္တဝါတွေဆိုတာစံစားနေကြရတာခံစားနေကြရတာလို့သိမြင်နားလည်ပြီးတော့အဲ့ဒီတတ္တဝါတွေရဲ့ချမ်းသာခြင်းဆင်းရဲခြင်းတွေမှာဝင်ပြီးတော့မပါခြင်းတော့ဟုတ်လားဒါသူတို့ကလည်းသူတို့ဖြစ်ကြတာပဲလို့ဘေးကနေပြီးတော့ဟိုဘာမှမသိဘဲနဲ့ဂယုမဆိုင်တဲ့သဘောနဲ့တည်ယူရှုတာမဟုတ်ဘူးเนาะသိပြီးတော့မှလည်းတည်ယူရှုတာ ကိုလှုပ်ထားတယ်ကိုဖြစ်ကြတာတိပြီးတော့ဘေးကနေတက်တက်တာတာနေတာဘာမှတက်နိုင်တဲ့ကိစ္စမဟုတ်ဘူးလို့နားလေတာတကယ်လည်းမတက်နိုင်ဘူးတော့ဒီကကြီးမှန်ကြီးများလှုပ်ထားတာရဲ့အကျိုးဆက်ကိုလူတိုင်းလူတိုင်းအသေးသေးမသိမ့်ပြရမှာလားသိမ့်ပြရတာပေါ့သူကျမဆိုရာသုဒ္ဓံဟောရာသုဒ္ဓံကိုတခုကျူးလွန်တဲ့ပုဂ္ဂိုလ်ကိုတရားယုံမှအဖြစ်ပေးတာကိုဘာတက်နိုင်တယ်လဲဘာမှမတက်နိုင်ဘူးဟုတ်ရမ
ไอ้ตัวนี้กูก็โลกะเนี่ยตะบาวะโลกะเนี่ยนิยามะกูติเมียนน้าเลยพี่แล้วกูลุกถ่าได้เนี่ยกูย่าจะได้งาบาพี่รู้ปฏิบัติธรรมผิดนี่มาเลยโสสิทธิ์แท้ก็นี่ไอ้ตัวตุยพี่แล้วเล่นอยู่ชุเนี่ยตะบอเนี่ยเนี่ยเดียวน่ะอุปิขาสุอะเลน่ะตะบอมาหุล่ะอเลมายัดจิเนี่ยตะบอกูก็อสรโหละไม่อยากกูดิเว้อสรโหละไม่อยากกู ตะกะมาโลอุเจนโนเยสิกก็ตึกชินเยได้ปกปูรีเนี่ยတွေ့လို့ရှိရင်วันนี้เนี่ยตะโบนี้ตะคันนี้ဖြစ်တယ်เนี่ยอุทุติဖြင့်ชินเยได้ปกปูก็กูชิเนี่ยปกปูสิโลရှင်วันนี้อยู่มากกูสู้เองเนี่ยตะโบกูลองเนี่ยตะโบมณีเลยไม่ทันเนี่ยဖြစ်တယ်ตะโบเราไม่ဖြစ်ဘူးล่ะเอออสรโหยောက်ตัวล่ะဟုတ်ล่ะตึกชินน่ะได้ปกปูรีတွေ့ไม่ชมเลยเกลอไอ้ชินน่ะได้ปกปูก็กูมองเนี่ยปกปูเนี่ยဖြစ်แก่ไม่ชมทีนี้มาไม่รู้น
chitta mou na rin etuye sika aswan hu yau yau toa la. Ta yau chitta le mou hu, mou na le mou hu. Chan na le mou hu, shiye na le mou hu. Tuka imitan ale ale cha le te mou. Ho la, ube khaya dibe ka imitan jewa maane. Jamao bihana ube khan le shide, vipatana le shine ube khan le shide, ube khan le ma amyu miu shide. ဒါပေမဲ့ဒီနေရာမှာကဇမဝိဟာရဥပေက္ခကိုပြောတာဇမဝိဟာရဥပေက္ခဆိုတာကချမ်းသာခြင်းဆင်းရဲခြင်းတတ္တဝါတွေရဲ့ချမ်းသာခြင်းဆင်းရဲခြင်းဆိုတာသူပြုထားတဲ့ကံနဲ့တာလည်းဒါရိုက်တက်ဆိုင်တယ်လို့သိမြင်ပြီးတော့နေတာထိုင်တာရှိအောင်နေတဲ့သဘောပါပဲလွယ်လွယ်ပြောရရင်ဟုတ်လားအဲ့ဒါပါလေဥပေက္ခအဲ့လိုမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဇမဝိဟာရတရား၄ပါးနဲ့နေတော့ဦးဇင်းတို့ဘ
ဒီမှာဆိုသူတို့ကိုတတ်မြင်ချင်းအခဲဆိုပြီးတော့ဟိုတက်ရွာဆန်သွားတော့ဗြဟ္မရွာဆန်သွားတဲ့တောင်သူ့ကိုပြောရမယ်ဟုတ်လားမြန်မာရှင်သွားပြီးတော့ဖြစ်တယ်အဲ့ဒါနဲ့ဘုရားလောင်းကတဏ္ဍာရှင်နေပြီးတော့မြန်မာဖြစ်သူသားနာလည်းပဲဖိလန်းရှင်ကိုလိုက်ပြန်ဆယ်မြူတစ်ချောင်းပေါ်တော့သူကလည်းပဲအဲ့ဒီတရားဥယျာဉ်ထဲမှာထွက်ပြီးတော့မြတ်တော်ရှင်ကိုချက်တယ် ไอ้ตัวจิตน่ะนี่มาตัวแล้วตุตาโหตุเพลาตุโหมาตะลงอยู่มาน่ะมาเว้ยมาตาแม่อโคเลยเว้ยที่เตยอุญญ์เนี่ยมาญาติโตจิตโหจิตไปแล้วตุตาบ้องนี่อภิเษกเนี่ยสัตว์ทิ้งตัวไปอภิเษกเลยเว้ยไอ้ล้านจิตโหไล่ไปแล้วอะคูเตยอุญญ์เนี่ยมาตั้วลงมาไอ้ตัวงาตาเลยเว้ยเสเวญอยู่ตะเวนเป่าโหลสิเมนซี้เซ็งโหต้าจี้โหตัดไปแล้วเมนเลยเว้ยญาติโตจิตโหจิตยึดไปมาล่ะถูกล่ะตรุก็ตะบ้องตะดั้นก็บ่ได้สิตรงสุดๆ ไอ้ชิมเมบัวก็ได้2,800จาเลยหุล่ะทีนั้นซีเรียนอยู่ปีတော့ดั้นพี่อุจุตังก็2,800จาเลยเนี่ยต้อจิตหมู่จิตปีတော့เนราก็2,800จาเลย
เออดีดีปอเนาะเนี่ยป้องเสร็จต้องดีแล้วดีดีปอเอาจ่าเลยเอ้อตัวเนี่ยโบเซียนตองเสร็จโหต้าเซียนยีเสร็จปอเนาะเอ้มิมิโบบาโลเยแลนเซียนโหไล่ๆไล่ๆไปแล้วเซเว่นยูตะเป็นปอกไดปอกไดดอทถั่วดอทถั่วอเซียนเสร็จดิโหมะลาไปปอตะดั้นดิโหจาลาไปปอหุล่ะเอ้อตัวเนี่ยนอกดอมาขึ้นลาเลยสรุปคุณจะโหลไปเอาเรานี่ก็ เมนาลีเปลี่ยนไปแล้วဖြစ်တယ်เมนาลีเปลี่ยนဖြစ်တော့ဟောလက္ခဏာဖတ်ကြတယ်ပုံနာတွေဆိုရပါဆိုအဲ့ဒါလက္ခဏာဖတ်တော့သူတို့ကလည်းသိတယ်ဗျာမဆိုးလို့ပြောရပဲဘာလို့လက္ခဏာဖတ်လဲဆိုတော့ခေါ်ဒီเมนาลีဟာတဲ့တစ်ချိန်လုံးမှာမြတ်သောအကျင့်ကိုစကျင့်ပြီးတော့တောစထွက်ခဲ့တဲ့မင်းပဲတဲ့เนาะအခုအဲ့ဒီမြတ်သောအကျင့်ရဲ့ဟောအဆုံးဆုံးတော့မင်းပေါ့ ตูนเอาซ้อมเม้นขึ้นเลยเนี่ยตัวอัจฉริยะเนี่ยเม้นที่จิตเรามาพบတော့ဘူးဒါကြောင့်မို့လို့ตูสร้างခဲ့တဲ့မြတ်သောအကျင့်ကိုตูပဲအဆုံးတတ်နိုင်မယ်ဆိုပြီးတော့သူ့ကိုဘယ်လိုနာမည်ပေးလဲဆိုတော့နိမိမေနာလို့နာမည်ပေးတယ်ဟောဦးဇင်းတို့ဇာတိဆက်ွယ်ထဲမှာနိမိဇတ်ဆိုတာဘယ်လိုကြားလဲနော်အဲ့ဒီနိမိမေနာပါပဲနိမိဆိုတာကအဓိပ္ပာယ်ကဦးဇင်းတို့လှဲဘိန်းမှာအဘောကနေပြီးတော့တန်ကိုကြီးဖွ
ပြန်ဆက်ထားလိုက်တာဟုတ်လားအစနဲ့အဆုံးနဲ့ထိသွားတဲ့သဘောပေါ့တပတ်တည်းရောနော်ဒီကျင်းတော့အခုဒီမင်းသားလေးကလည်းသူစခဲ့တဲ့မြတ်သောလမ်းစဉ်သူကိုယ်တိုင်ပဲပါလို့မှာတော့အဆုံးတာမှာဒါကြောင့်သူ့ကိုအင်းမင်းသားလို့နာမည်ပေးတာအဲ့ဒီမိမင်းသားကြတော့သူကတော်တော်ထူးခြားတယ်ဘာဖြစ်လို့ဆိုတော့သူကလူဘဝနဲ့မျက်ကြည်ကိုခုနှစ်ရက်လောက်သူကနေခဲ့လား ဘာဖြစ်လို့သူကလူဘဝနဲ့မျက်ကြည်ကိုရောက်သွားလို့ဆိုတော့သူကအင်္ဂါဟိုအကျင့်မြတ်နဲ့ပြည့်စုံတဲ့ဘယင်းကြီးတပါအထူးသဖြင့်သူကိုယ်တိုင်အကျင့်မြတ်နဲ့ပြည့်စုံလို့ပြမကဘဲနဲ့တိုင်းသူကြီးသားကိုလည်းပဲအကျင့်မြတ်နဲ့ပြည့်စုံအောင်ဟိုရိုးရိုးသားသားဖြစ်မဲ့ပတ်ပတ်ဆင်းဆင်းကျေကျေနေတတ်အောင်သူကအမြဲတမ်းဆုံးပါတယ်ဒါကြောင့်သူတိုင်းကြီးကလူတွေသေပြီဆိုလို့ရှိရင်လက်ဖြစ်လာ
ပြီးတော့ကိုယ်တောင်းဝေကလည်းအကြီးကြီးကြတယ်ပြီးတော့မကိုင်းအဲ့လိုဆိုရင်တော်တော့ပြီးငါ့ကိုနတ်စည်းစိမ်ပက္ခနဲ့ပြီးတော့တလက်ပြန်ပြီးတော့မောင်းပြဆုံးပြီးတော့အဲ့ဒီမှာနတ်စည်းစိမ်ကစားရတဲ့ပုံကိုယ်တွေ့တော်တယ်ပဲဒါကပဲလို့ဘယ်လိုကောင်းမှုတွေကိုလုပ်လို့ဒီလိုဖြစ်တာပဲဒါကိုလည်းအကုန်မေးတာပဲမေးတော့မှာတတိကလည်းပို့လာပြန်ပို့တော့အဲ့ဒါမတတိကဒီအကြီးကြီးကနေခေါ်သွားတာပဲခ
Hola. Tu lu shi ma be bayin ni ha lat ki ko jwa twa ni lo tan ki tan lu ki da ni ga ti lu so le. A ri lo yong chi ya la po. No ngaye ko belu belu alou ti lo ya ngaye ko jaw le. Ba ri ba ri lo ni da lat ki jaw le. Di lan ga lo ba lan di lan ga lo ba lan lo. A jan mya phi tu gati lan du gati lan ko kwe chan pi lo phaya law ni ga pho phya la.အဲ့ဒါဝိညာဉ်ပိတ်တဲ့ဘောင်းတရားတော်အကျင့်တွေဝင်သိခြင်းနဲ့ဆိုရင်တော့ဇက်ကြီးဆယ်ဘွဲ့ကိုကြည့်ဖို့ကြည့်ဖို့မရှိတဲ့ဟုတ်လားနေမိတ်ဆက်တယ်အဲ့ဒီနေမိတ်မင်းကြီးကလည်းဆယ်မင်းပြူတွင်ပေါက်ပြီဆိုတော့သူ့ရဲ့သားကိုမှားပြီးတော့သူကလည်းတရားဥပဒေနဲ့မှထွက်တာအဲ့ဒါသူ့သားကပြုလဲဆိုတော့ကလာရာစနကဟုတ်လားအဲ့ဒီကလာရာစနကကြတော့ဘုရားလုံးလိုက်ရဆံကတော့ဂုံသွားပြီလေသူ
ဟုတ်လားအေးတတန်းစီရှင်မြန်တော့သွားတာပေါ့သူကဟုတ်လားသူသားကိုသူဒီမပဲအခက်တဲ့သဘောပေါ့နော်အေးအဲ့ဒီမှာမြတ်စွာဘုရားကရှင်းရနာနာကိုပြောနေစတော့စိတ္တအနန္တအဲ့ဒီတော့ကလာရဇနကနေမြတ်တော်မင်းလို့ရဲ့အစဉ်အဆက်မြတ်တော်အလေးအကျင့်ကိုမကျင့်မင်းနဲ့အဆုံးဆုံးတော်လူသားဖြစ်ခဲ့တယ်မြတ်တော်အကျင့်ရဲ့အဆုံးဆုံးတော်လူသားသူ့လက်ထက်ကြမှာပဲ မကျင့်တော့ဘူးစီကံနေဟောက်ဖြတ်တော့တာပေါ့ဟုတ်လားအေးအခုငါဘုရားချက်မှတ်တာလက်ဘက်ကင်ရှင်ပါအကျင့်မြတ်တရားကိုမကျင့်ဘူးဆိုရင်လည်းပဲသင်ချက်သားလို့တင်ငါဘုရားရဲ့အဆုံးဆုံးတော်လူသားတွေဖြစ်နေတယ်အဆုံးဆုံးတော်လူသားလို့ပြောတာအဲ့ဒီမှာဟုတ်လားအေးဟိုကလာရဇနကတိသူ့ဘာကမဲတော်လို့ရလမ်းစဉ်ကိုမလိုက်ခင်းနဲ့အဆုံးဆုံးတော်ရောက်ကြမ်းဖြစ်ရတာဒီလောက်မနစ်နာဘူးဆိုတဲ့အတိတ်ပဲ
ကျွတ်ချော်ပြီးတော့လွဲချော်ပြီးတော့သွားမယ်ဆိုရင်အစိုးဆုံးသောယောက်ျားဖြစ်နေတယ်အဲ့ဒီအစိုးဆုံးသောယောက်ျားဖြစ်ရတာကဘုရင့်နာတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီငါဘုရားလုံးဘုရားလုံးကချမှတ်ထားတယ်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဒီမြမဝိဟာရတရားလေးပါးဆိုတာအစိုးဆုံးအားဖြင့်မြမတိရောက်ရမယ်ရှိတယ်နော်စင်စစ်ဒီတန်တရားဝိစင်းရဲ့ကိုညီငွေ့ဖို့ရတယ်မဖြစ်နိုင်ဘူး ညီငွေတရားကောင်းတဲ့ဘဝတန်တရားကိုညီငွေနိုင်တဲ့ဉာဏ်ပညာရအောင်မေတ္တာတရားဒီမစွမ်းဆောင်နိုင်ဘူးလို့ဆိုလိုတာဟုတ်လားတကယ်စင်စစ်ဘဝဆိုတာညီငွေတရားပဲသို့တော်ဒီမေတ္တာပွားနေရမြတ်နဲ့ညီငွေတယ်ဆိုတဲ့အမြင်မှမဟုတ်မရနိုင်ဘူးလို့ပြောတာစင်စစ်ဒီတန်တရားကြီးကိုမညီငွေနိုင်ဘူးတတ်မဲ့ခြင်းလည်းမကင်းနိုင်ဘူးတကယ်စင်စစ်ဘဝဆိုတာတတ်မဲ့ဆရာမကောင်းတဲ့အရာပေါ့ ဘဝကိုတက်မဲ့နေသေးသည်မြတ်ဒုက္ခတွေပဲတွေ့ရဒါကြောင့်ဘဝဒီတက်မဲ့ဆရာမကောင်းဘူးသို့တော်မေတ္တာတရားကိုပွားများနေုံမြတ်တယ်တက်မဲ့မှုကင်းတယ်ဆိုတာဖြစ်သွားမှာမဟုတ်ဘူးဟုတ်ရဲ့လားဒါမေတ္တာတရားရဲ့တန်ဖိုးကိုအကင်းဖြတ်နေတာနော်အေးဟောဆွမ်းလန်းမှုကင်းမှာလည်းမဟုတ်ဘူးညီငွေမှာလည်းမဟုတ်ဘူးထူးသောဉာဏ်ဖြင့်ဘဝရဲ့အကြောင်းကိုလည်းမှန်မှန်ကန်ကန်သိရမှာမဟုတ်ဘူးဟ
မရနိုင်ဘူး။နိဗ္ဗာန်ကိုလည်းမျက်မှောက်မပြုနိုင်ဘူး။ဒုက္ခအားလုံးလည်းချုပ်မသွားနိုင်ဘူး။ဓမ္မဝိရတရားရဲ့တန်ဖိုးကိုပြောနေတာနော်။အခုဘုရားဖြစ်လာမှာငါဘုရားထိုးထွင်းပြီးတော့သိမြင်ထားတဲ့ချက်မှတ်ထားတဲ့ဒီမဲ့ခင်၈ပါးဆိုတဲ့လမ်းစဉ်ကတော့စင်စစ်ညီငွေခြင်းကလည်းဖြစ်တယ်။ငြင်းငွေရကောင်းတဲ့ဘဝကိုအမှန်အတိုင်းငြင်းငွေတဲ့ဉာဏ်ဖြစ်လာလိမ့်မယ်။စင်စစ်တက်မဲ့ခြင်းခြင်းကိုရဖြစ်သည်။ဘဝဆိုတာဘာမှတက်မဲ့စရာမကောင်းဘူး။တက်မဲ့မယ်ဆိုရင်ဒုက္ခတွေပဲများလိမ့်မယ်။အဲ့ဒါလိုတက်မဲ့ခြင်းခြင်းခြင်းဆိုတာကိုရကျင်တယ်ဆိုရင်မဂ္ဂင်၈ပါးကိုပွားများရမယ်လို့ဆိုလိုတာ။ဟုတ်လား။ပြီးတော့ထူးသောဉာဏ်ဖြင့်လည်းသိလိမ့်မယ်။နော်။ပြီးတော့ကိလေသာခတ်သိမ်းချုပ်နှင်းပြီးတော့နောက်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဆိုတဲ့အကျိုးတရားကိုလည်းရှာလိုက်မယ်။မကင်ရှင်ပါမေတ္တာတရားနဲ့မပွားချဘူးလား။ပွားချရင်မေတ္တာတရားကအဆုံးစုံဖြစ်ရင်ဓမ္မပြည့်ရောက်ကြပဲ။ငြိမ်ငွေကိုလည်းမဖြစ်ဘူး၊တမက်ကိုလည်းမဖြစ်ဘူး၊အတိညာဉ်ဒူးရဖို့လည်းမဖြစ်ဘူး။ကိလေသာငြိမ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့လည်းမဖြစ်နိုင်ဘူး။မကင်ရှင်ပါကြတော့အဲ့လိုမဟုတ်ဘူး။အဲ့ဒါလေးအားလုံးဖြစ်နိုင်တယ်။ငြိမ်ငွေပဲတမက်ချင်းပြင်းပဲကိလေသာငြိမ်ပဲဒုက္ခလေးချုပ်ပဲနောက်ဆုံးနိဗ္ဗာန်ကိုမြင်မောက်ဖြစ်ပဲဒါကြောင့်ဒီမဲ့ခင်ရှင်ပါအကျင့်မြတ်တရားသီးသာတဲ့သာသနာတော်မြတ်ကြီးမှာကောင်းတာတွေထဲကောင်းတဲ့အရာလို့နားလည်ရပါဟုတ်ရလားအေးကောင်းတာတွေထဲကောင်းတဲ့အရာဘာလို့လဲဆိုတော့နောက်ဆုံးဒုက္ခအားလုံးကိုဒီကုန်းချုပ်ပြီးနိုင်တာဒီဒီမဲ့ခင်ရှင်ပါအကျင့်မြတ်တရားဖြစ်လို့ပဲဟုတ်ရလားမဲ့ခင်ရှင်ပါကိုမကျင့်မဲနဲ့ဒုက္ခငြိမ်းမယ်ဆိုတာဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးငြိမ်းတယ်လို့ထင်ရင်လည်းကိုယ်အထင်ပဲရှိမယ်ဟုတ်ရလားအမြဲထာဝရကောင်းသောဒုက္ခငြိမ်းခြင်းဖြင့်ဘယ်နည်းနဲ့မှမငြိမ်းနိုင်ဘူးဒီမဂ္ဂင်၈ပါးအကျင့်မြတ်တရားဒီနာနဲ့ဒုက္ခတွေကိုငြိမ်းစေနိုင်တာအဲ့တော့မဂ္ဂင်၈ပါးအကျင့်မြတ်တရားဆိုတာကဘာတွေလဲဆိုတော့ပိဋကတော်ကတော်ဘာလို့သိပြီးသားနော်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဒါကပညာမဂ္ဂင်၃ပါးပေါ့တမ္မာဒိဋ္ဌိဆိုတာကမှန်မှန်ကန်ကန်သိမြင်တာတမ္မာသင်္ကပ္ပဆိုတာမှန်မှန်ကန်ကန်ကြံစည်တာနော်ဘဝဟာမမြဲဘူးဒီရုပ်တ္တနန္တခန္ဓာ၅ပါးဟာ
မမြင်တဲ့သဘောတရားတို့သိမြင်တဲ့သမာဓိဖြစ်ပေါ့ဒီသဘောတရားတွေဟာမမြင်တဲ့သဘောတရားတွေပဲလို့ဆင်ញံသုံးသပ်နေတယ်ဆိုရင်ဒါသမာသင်္ကပ္ပပေါ့နော်အဲ့ဒါပညာဘက်ကင်တစ်ပါးပေါ့ဟုတ်လားပြီးတော့ပါတော့တမဝါစာတမကမ္မန္တာတမအာရှိဝဒါကသီလဘက်ကင်သုံးပါးပေါ့နော်တမဝါစာဆိုတာကတော့အပြစ်ကင်းတဲ့စကားကိုပြောတာပေါ့နော်တမကမ္မန္တာဆိုတာကတော့အပြစ်ကင်းတဲ့အမှုကိုပြုတာပေါ့ ဟုတ်လားတမအာဇီဝဆိုတာကတော့အပြစ်ကင်းတဲ့အသက်မွေးဝမ်းကြောင်းကိုပြုမှုပေါ့ဟုတ်လားတတ်တတ်ခုံမှုကာမေတုကရှောင်တာတမကမ္မန္တဟုတ်လားလိင်ညာတဲ့စကားဂုံတိုက်တဲ့စကားကြံတန်းတဲ့စကားတိမ်ရှင်းတဲ့စကားကရှောင်တာကတမဝါစာဟုတ်လားတမအာဇီဝဆိုတာကတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့အသက်မွေးဝမ်းကြောင်းကိုမပြုဘူးပြီးတော့ဟောအသားတွေ ကုသိုလ်တရားတွေဖြစ်စီမယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်စီမယ်ဖြစ်ပြီးသားကုသိုလ်တွေကိုမျှအောင်ကြိုးစားမယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်စီမယ် ဖြစ်သေးတဲ့ကုသိုလ်တွေဖြစ်စီမယ်ဖြစ်ပြီးသားကုသိုလ်တွေကိုများအောင်ကြိုးစားမယ်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်စီဘူးဖြစ်ပြီးသားအကုသိုလ်တွေကိုပယ်နိုင်အောင်ကြိုးစားမယ်ဆိုပြီးတော့တမေပဒံလုံးလဝရိယကိုဒါပါခေါ်တယ်တမဝါယမပုစင်းတို့ဟိုတရားအားထုတ်တဲ့ရှုတော်မှာနေကြည့်မယ်ဆိုရင်တော့ဒီတိတိနေတဲ့စိတ်ကလေးတွေကိုတစိတ်ပြီးတစိတ်ဆင်ဆက်မပြတ်ဖြစ်ပေါ်အောင်အားထုတ်
ဒီတဲ့စိတ်ကလေးကိုအစဉ်ပြတ်မသွားအောင်ကြိုးစားပေးနေတဲ့သဘောလုံးလအားစိတ်ပေးနေတဲ့သဘောလုံးလထုတ်ပေးနေတဲ့သဘောကိုတာပါခေါ်တော့တမာဝါယမလို့ခေါ်တာ။ဟောနာပိဏမတဲ့သမဟုတ်သင်္ချာယသင်္ချာယကိုမှတ်မယ်ဆိုရင်ဒီမှတ်စိတ်ကလေးတွေအစဉ်ပြတ်မသွားအောင်တမတ်ပြီးတမတ်ဖြစ်ပေါ်လာအောင်ကြိုးစားတာကိုတမာဝါယမဟုတ်ရလား။အေးတမာဝါယမပြီးတော့ပါလေ။တမာတတိသမာတတိဆိုတာကအဲ့ဒီကိုထားတ
di ayong kong po biro, po si tema, o di lai de sa bolo, jamin de jolo yamare, tama te tichula, hola, ayong mo, di de sa bobo, hola, ayong mo, ama yare sa bobo, no, di te tichu, ya tama te tichu, na biro, tama tama di, tama tama di sura galo, mangane di chipu, mangane di chipu sura ga. စိတ်ကပြန့်လွယ်နေတာကိုပဲနဲ့စူးစူးဆိုင်ဆိုင်ငြင်းငြင်းစင်စင်ဖြစ်နေတဲ့စိတ်သဘောတစ်မျိုးပေါ့နော်ဧကကတာပေါ့နော်ဥစဉ်တို့ဗိဓမာလို့ပြောရလို့ရှိရင်ဟုတ်လားအဲဒီခုလေးတော့အာယုံမှာငြင်းနေတဲ့စိတ်ပေါ့ဟုတ်လားအဲအဲ့ဒါကသမာဓိမဂ်ရဲ့သုံးပါးသမာဝါယမရဲ့သမာတတိရဲ့သမာဓိရဲ့အဲ့ဒီတော့မဂ်ရဲ့ရှင်းပါးကိုဥစဉ်တို့အနည်းချုပ်လိုက်တော့ပညာရဲ့ တိလာရဲ့တမာတိရဲ့အဲ့ဒါကိုဦးဇင်းတို့ကျင့်စဉ်အတိုင်းပြောမယ်ဆိုတော့တိလာတမာတိပညာဟုတ်တာပေါ့တိလာအရင်ရှိအောင်ကြိုးစားပြီးတော့တိလာပေါ်မှာဘူတီပြီးတော့တမာတိပညာလို့ဖြစ်အောင်ကြိုးစားတာဟုတ်ရဲ့လားအေးအဲ့ဒီမဂ်ရှင်ပါအချင်းမြတ်တရားဆိုတာကိုမြတ်စွာဘုရားရဲ့သာသနာတော်မြတ်မာတာနဲ့ပြည့်စုံအောင်ရနိုင်တာဟုတ်ရဲ့လားအဲ့ဒါကိုဘုရားသာသနာတွေမှာလူဖြစ်ကြတဲ့ပုဂ္ဂိုလ်တ
ဒီမှာကိုမြတ်မောင်မပြုသေးခင်မှာလည်းပဲတရားဓမ္မတို့ဦးဇင်းတို့ကိုပူလောင်အောင်ဆင်းရဲအောင်နှိမ့်ဆက်တဲ့အလိုဆန္ဒတွေမကျေနပ်မှုတွေဟုတ်လားစိတ်ရဲ့ပူလောင်အောင်ရှုမြိတ်တဲ့ဒီကိလေသာတရားတွေတဖြည်းဖြည်းနည်းပြီးတော့လူဟာတတ္တာယာရှာမှာဟုတ်ရလားအဲ့ဒီတတ္တာယာရတယ်ဆိုတာအမှန်တရားအကျိုးကြီးတာပဲမေတ္တာရောတတ္တာယာရတာနဲ့လည်းမတူဘူးဘုရားသခင်ကအတိညာရောတတ္တာယာရတာကိုဟုတ်ရလား ဒါကြောင့်မြတ်စွာဘုရားကမေတ္တာတရားချင်းမဲခင်ရှိပါအကျင့်မြတ်တရားဒီပို့ပြီးတော့ကောင်းနေသူကတော့အဆုံးဆုံးကောင်းခြင်းပေါ့သူ့တဲ့ကောင်းတာကတော့မရှိတော့ဘူးဘာဖြစ်လို့သူ့တဲ့ကောင်းတာမရှိတော့ဘူးလို့ပြောရတာဆိုသူသာနေနိဗ္ဗာန်ကိုရရှိတဲ့တဲ့အကျင့်မြတ်တရားဖြစ်လို့ပဲဟုတ်ရလားဒါကြောင့်ပေးသောသူတော်ကောင်းတို့
Dukkha dukkha nyin nyin ne suru shi yin. Bhaegi shima jimya diya wu jimma ta ne dukkha nyin nyam ma. Ho la, kudika maru ujinu dhe no. Ku nyin ne ne no. Kaungtare kaung on lukni ya ba. Kaungtare kaung on lukni la sule, sule zaga uwe tui chana sinzi ji. No? Sinye nere ne on lukna. Ho ya mo la. Dukkha nere ne on lukna. Dilu li lukna no ku kong tuwa me chen lu lukja la ji ge. Ku binya li ne ne suna le di yue jimma mo la. ဒီကိုယ်ရဲ့လုပ်ရဆိုတာလည်းဒါလို့မှာကောင်းမယ်ချင်လို့လုပ်လိုက်ရတာပဲပေါ့လားအေးတကားတကွန်ပြောတာကွာဆာဒါပြောလိုက်ရင်ကောင်းတော့မယ်ချင်လို့ပြောလိုက်တာပါဘာပဲလုပ်ပါပဲပြောပြောဘာပဲတွေးတွေးအချိန်ကလူတွေမှာရွေးချက်ကလေးရှိတယ်အဲ့ဒါပါလဲဆိုတော့ကောင်းတဲ့ကောင်းအောင်ဆိုတဲ့ရွေးချက်နဲ့လုပ်တာဟုတ်ပြန်လားအဲ့ဒါဒီတကားတလေးအမတ်တမဲ့လုပ်တာလေးတော့ရှိတာပေါ့နော်စိတ်ကလေးလိုက်ပြ
ကျေးရွေးခြင်းနဲ့လုပ်မယ်ဆိုရင်ကောင်းတဲ့ကောင်းသွားစေတဲ့နေရာမှာမဲခင်ရှိပါတည်တာနဲ့ကောင်းတဲ့ကောင်းအောင်လုပ်တဲ့အရာတွေမှာအမြတ်ဆုံးပဲဟုတ်ရလားဒါနတိလည်းကောင်းတဲ့ကောင်းသွားစေတယ်သူလည်းပဲမလွယ်ဘူးเนาะကောင်းတဲ့ကောင်းတည်တယ်မေတ္တာကြတော့ဒါနထက်တော့ပိုပြီးတော့ကောင်းတဲ့ကောင်းတယ်မဲခင်ရှိပါတယ်တော့နောက်ဆုံးအကောင်းဆုံးအရာလို့ပြောလို့မရဘူးလားရှားတယ်ဒါကြောင့်ပိသာမော
ဒါကြောင့်ဒါနဆိုတဲ့ကောင်းတာလေးတွေပဲပြည့်စုံအောင်ကြိုးစားရမယ်။ဒါနတဲ့ကောင်းတဲ့မေတ္တာတရားတွေကိုလည်းပဲအခအခွင့်အနှံ့အချင်းယူပြီးတော့ကြိုးစားရမယ်။အဲ့ဒီမေတ္တာတဲ့ကောင်းတဲ့ဘက်ကင်ရှင်ပါအချင်းမြတ်တရားကိုလည်းပဲအချင်းယူပြီးတော့ကြိုးစားရမယ်။ဟုတ်ရလား။အဲ့ဒါလိုကြိုးစားမှသာလေဒီကမ္ဘာတို့ဦးဇင်းတို့တွေဒီကောင်းတာတွေတဲ့ကောင်းတဲ့အရာတွေနဲ့တရားတရားပြည့်စုံပြီးတော
တဲ့ဒိဗ္ဗံကိုရကြမှာပေါ့လား။အေးဦးဇင်းတို့တရားဟောတာတဏှာကြီးနဲ့25မိနစ်တောင်ရှိတော့မယ်ဟုတ်လား။တဏှာကြီးတောင်မေတ္တာပို့တာနဲ့ပါလဲဆိုရင်ခွဲတောင်ခွဲတော့မယ်နော်။အေးအခုတဏှာကြီးနဲ့မိနစ်20ကျော်သွားပြီဟုတ်လား။အဲ့တော့တရားတွေကိုပြန်ပြီးတော့ချုပ်ကြည့်အောင်နော်။ကောင်းတာတွေကောင်းတဲ့အရာပထမကောင်းတာကပါလေဒါနတရားဒါနတရားဒီတတဝါတွေကိုအများကြီးခြေလှယ်နိုင်နေအင်မတန်ထူးခြားတယ်ပေါ့ဟုတ်လားဒါကြောင့်ကောင်းတယ်အဲ့ဒီဒါနတဲ့ကောင်းတာဒီမေတ္တာတရားတနည်းသုံးပါဥဒရားဖြစ်ဟုတ်ရလားအဲ့ဒီမေတ္တာတရားတဲ့ကောင်းတာဒီမဂ္ဂင်ရှင်းပါမေတ္တာတရားဒီမငြင်းဝဲနေမငြင်းဝဲနိုင်စေဘူးတမဲ့ဘူးမကင်းနိုင်ခြင်းကိုဒုက္ခခတိမငြိမ်းနိုင်ခြင်းကိုနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်ခြင်းကိုသူအလုံးသုံးဖြစ်ရင်ဓမ္မကိုတည်းဟုတ်ရလားဒီမဂ္ဂင်ရှင်းပါကြတော့မမကံကံငြိမ်းဝေးမမကံကံတမဲ့ဘူးခင်မမကံကံလွတ်မြောက်ပြီးတော့မမကံကဒုက္ခငြိမ်းကြမှာဒါကြောင့်ကောင်းတာလေးချက်ကောင်းတဲ့အရာနဲ့ပြည့်စုံအောင်ကြိုးစားနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မြတ်တံပို့ပြီးတော့တရားဝေဓမ္မတမန်ကိုဆုံးသက်ကြရအောင်ဘဝတုသဗ္ဗမင်္ဂလတခန္တုသဗ္ဗဓိဝတံသဗ္ဗဗုဒ္ဓံဥပံဝိနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလတခန္တုသဗ္ဗဓိဝတံသဗ္ဗဓမ္မံဥပံဝိနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗတိဝတသဗ္ဗတံအနုဘာဝေနတရာဒုက္ခိဘဝတုတိဒေသမကံဒေသယနာပိသဗ္ဗံတရာဘောဓုသာတာအာလောကောတတဝအနန္တတောအာသဗ္ဗမင်္ဂလံလောကေလောကုတ္တရာကောင်းဆိုရမြမင်္ဂလာဝဝတိဘဝတုကောင်းဆိုအောင်သတိဖြစ်တော်မူရပါစေတည်းသဗ္ဗတိဝတမိမိတို့ခန္ဓာကိုယ်မှာဆောင်ကျနေကြဘောတော်နာမိမိတို့ဤမှာဆောင်ကျက်နေကြကုန်သလားမိမိတို့ရောမိမိတို့ကဘာမိမိတို့တာနာမှာဆောင်ကျက်ဆောင်ကျက်နေကြကုန်သောနာမည်နာကောင်းတာကောင်းတော်ကလည်းပဲလက်ခံတို့ကောင်းစွာမသိဆောင်ရှောက်တော်မူနိုင်ကြပါစေ၏။တာဘဗုဒ္ဓံဥပဝေနကင်းကဝါလူသည်ရှင်မကပွင့်တော်မူကြလေစေသောတာဘဗျာရှင်ကိုယ်တော်မြတ်တော်ရဲ့ဘုဒ္ဓေသောအာနုဘောတော်တို့ရောက်၎င်းတာဘဓမ္မဥပဝေနမယ်လီရန်ဖူရီရန်နိဗ္ဗာန်တည်တူဆိုသောစေတံတို့တရားတော်မြတ်တို့ရဲ့တကုတ်တေဇောအာနုဘောတော်တို့ရောက်၎င်းသာဝတံအာနုဘောဝေနာ
ແມ່ກະຕາເດຍາພະຕະຕັນເດຍາວິສວະໂຕສຽວໂຕລິຍະຕະມາຊິນຍັດໂຕນິເດວາທີລະວົດທະມາດີກໍປິນາໂກລຸເນປິຊຸມໂນມຸຍາເລະຕະພຸດທິຕັນມາຊິນໂນຊິນຍັດປ້ອງລຸຍະເດໂກດີໂຊອະນຸໂກໂຕລຸຍັງລະກາວປະຕານດຽວຍະວາເວຄະວະສັນຈິນຊິໄດຈິນຊິໄດລຸຄິໂກສິດທະພະຈາມາຈັນຕາຍະຊິຍະກົງດີບະວະດູກ້ອງສວາມະຕະລິພິດໂຕມຸຍາວາຊິປະຕິ Siaro bia, bia lebi do, yudi do, siaro a bani bia, siaro i di la.